အမောတတလေးသုံးနေရွတ်ဖတ်ဘူးဆိုပြီးတော့နန်းလေးစကြပါနော်နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဓမ္မမေရှင်အားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါအဲကျွန်တော်တို့ဒီတစ်ပတ်တင်ပတ်ပေါင်းတရားနဲ့ကိုပါမြောက်ပေါ့နော်ကျွန်တော်များများတည်တနာကြောင်းမှာပြီးမှတင်နန်းဖွင့်တဲ့တရားနဲ့ကိုပါရှိပါပြီအဲရှေးဥစွာဒီအခါနဲ့မှာကျွန်တော်တဲ့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ဒီလကုံသမားရီကုံပညာကုံအပြည့်ကြီးမားတဲ့ပုဂ္ဂိုလ်တို့ကျွန်တော်ရိုသေစွာဖြင့်ကာရဝပြုပါတယ်ကျွန်တော်နဲ့တက်တူရွယ်တဲ့ပုဂ္ဂိုလ်တွေလေးစားစွာဖြင့်နှုတ်ခွန်းဆက်တာပါတယ်ကျွန်တော်လောကီလောကုတ္တရာပညာသင်ကြားပေးတဲ့သင်ဆရာမင်းဆရာကြားဆရာပေါင်းတဲ့ကျွန်တော်ရိုသေစွာဖြင့်ဦးမြုပ်ပါတယ်အဲ့တော့ကျွန်တော်ပြီးခဲ့တဲ့ဘက်ကဘာမှပြီးသွားလဲဆိုတော့ဟုတ်ပြန်မဆင်းနေလေကျွန်တော်ပြီးခဲ့တဲ့ဘက်ကဟိုဆုံးသွားတဲ့နေရာလေးကပြန်အရကောက်အောင်မရှင်တကယ်တော့ကျွန်တော်တို့ကဒီတမထ40တမထကမ္မထကိုကျွန်တော်လေ့လာနေတာလေအဲ့ဒါမှာအာနာပါနာကျွန်တော်တို့နှုတ်တည်ဆိုတာတမထကိုဘယ်လိုထူထောင်ရမလဲဆိုတာကိုပဲအမှန်ကျွန်တော်လေ့လာနေတာတကယ်တမ်းသင်ယူညွှန်းနှိုင်းရပြောရမယ်ဆိုတော့အာနာပါနာအကြောင်းကိုပြောရင်တမထပဲပြောရမှာတမထပြီးလို့ရှိရင်ပြီးသွားပြီနောက်ဝိပဿနာအခန်းကိုရောက်တော့မှဝိပဿနာဘယ်လိုရှိရလဲဆိုဝိသုဒ္ဓိမေ9ပါးတို့လက္ခဏာ1 3ပါးအနုပါဒနာ3ပါးအစရှိခြင်းဖြင့်အဲ့ဒီဟာကြီးကျွန်တော်ကပြောရမှာတို့ရရင်ကျွန်တော်တို့ကကြားဖောက်ပြီးတော့တမထကိုတီထောင်ပြီးတဲ့အခါမှာဝိပဿနာကိုကျွန်တော်ကိုးတဲ့နည်းလေးကိုကျွန်တော်ကြားဖောက်ပြီးတော့သင်လိုက်တာဘာဖြစ်လဲဆိုတော့ဟိုတမထတွေကြီးပဲသင်အမြင်ကအာနာပါနာဆိုတော့တမထပဲလို့လို့ရတယ်လို့ထင်သွားမှာဆိုလို့အာနာပါနာနဲ့တမထတီထောင်ပြီးတဲ့အခါကျရင်ကျွန်တော်တို့ပထမဆံရလို့ရှိရင်လည်းပဲဝိပဿနာကုလို့ရတယ်အကယ်လို့ပထမဆံမရခင်ပဋိဘာကနမိတ်ရောက်နေတဲ့အခါမှာလည်းဝိပဿနာကုလို့ရပါတယ်ဆိုတာကိုသင်ယူညွှန်းတာနေချားဖောက်ပြီးတော့ကျွန်တော်နည်းနည်းလေးကိုလေ့လာနေတာလေအဲ့တော့အဲ့ဒီခန်းကိုကျွန်တော်ရောက်နေတော့အခုဒီနေ့ကအာနာပါနနဲ့ပတ်သက်ပြီးတော့ဘယ်လိုဝိပဿနာရှုရမလဲဆိုတာလေးကိုကျွန်တော်နည်းနည်းထဲထဲဝင်ဝင်လေးလေ့လာကြမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ဝိပဿနာမရှိခင်ကျွန်တော်ဟိုတစ်ပတ်ကပြောခဲ့တယ်ဝိပဿနာရှိတယ်ဆိုတော့နာပါဏမှာယုတ်တွေရှိတယ်ယုတ်တွေကဘာတွေဘာတွေအရာကောက်တွေကျွန်တော်ပြောခဲ့တယ်နတ်နေမှာလည်းပဲဝိပဿနာရှိတဲ့နာကဘာတွေဘာတွေအရာကောက်ဝိပဿနာအရှုခံတဲ့နာတွေဆိုတော့ကျွန်တော်ပြောခဲ့ပြီအဲ့တော့ကျွန်တော်ဒီနေ့ဘာနဲ့စမ်းလဲဆိုတော့ဝိပဿနာရှိတယ်ဆိုတော့ယုတ်တွေနာတွေကိုရှုတာလေယုတ်တွေနာတွေကိုရှုတယ်ဆိုတော့ယုတ်တွေနာတွေမှာဘယ်ဟာကိုအရင်ရှုမလဲဆိုတာလေးကိုကျွန်တော်ကနည်းနည်းလေးစဉ်းစားကြတာပါဝိပဿနာရှုတယ်ဆိုတာကယုတ်ကိုရှုလည်းရတယ်နာကိုရှုလည်းရတယ်တို့ရတယ်ကျွန်တော်တို့ကသမထပိုင်းနဲ့ပြောနေတဲ့အခါကြတော့သမထပိုင်းမှာအကယ်၍ကျွန်တော်တို့ကဟိုကလုတ်ခဲ့တယ်လေကျွန်တော်တို့လေ့လာခဲ့တဲ့သမထပိုင်းကအကယ်၍ပထမဆံရသည်ဆိုပါစို့ဆိုတဲ့အနေနဲ့ကျွန်တော်လေ့လာခဲ့တော့အကယ်လို့သာယောဂီတွေအနေနဲ့တရားအထုတ်လိုက်လို့ပထမဆံရသွားရင်ထိုပုဂ္ဂိုလ်ဒီနန္တရားတွေကိုဦးစားပေးပြီးတော့ဝိပဿနာရှုရတယ်ဘာဖြစ်လဲဆိုတော့ပထမဇန်ရသွားပြီဆိုရင်ပထမဇန်ရတဲ့ပုံကိုယ်တိုင်းဒီပထမဇန်မှာပါတဲ့ဇန်အင်္ဂါ၅ပါးကိုအမြဲတမ်းစင်ကျင်တဲ့ဉာဏ်လေးကပါလာတယ်။အဲတော့ဝိတက်ဝိสารပိတိဒုက္ခဧကကတာဆိုရယ်ဇန်အင်္ဂါ၅ပါးကိုသူအမြဲတမ်းစင်ကျင်တော့ဒီပထမဇန်ရသွားတဲ့ပုံကတမာတိကလည်းတိတ်ကောင်းနေပြီ။ဒီကျွန်တော်စေတသိက်တရားတွေကိုသူကပြန်ပြန်ပြီးတော့စင်ကျင်ရတော့ဒီပုံကိုယ်တွေကနန္တရားကိုရှုရနေမှာသူက expert တွေပေါ့ကျွမ်းကျန်တယ်အဲ့တော့ပထမဆံရထားတဲ့ပုဂ္ဂိုလ်ဆိုရင်ဝိပဿနာရှုရင်နံကိုဦးစားပေးပြီးတော့ဝိပဿနာရှုရင်အကယ်၍ကျွန်တော်ကပထမဆံမရသေးဘူးနောက်တနည်းကတမထယာနိကံနဲ့လာတဲ့လူတွေတမထဇန်တွေကိုမသွားဘူးမသွားဘဲနဲ့ဆိုတော့တို့တွေကပဋိဘာကနမိတ်ထီကိုထူထောင်ရတယ်အဲ့ဒါအရေးကြီးတယ်နော်ကျွန်တော်ပြောနေတဲ့အခါမှာအဲတချို့ကလည်းပဲအခုကျွန်တော်တို့သင်တန်းပေးနေတယ်မှာကျွန်တော်ရှူစာလေးနဲ့ရတယ်သမထတကယ်ပဲထူထောင်ဖို့လိုသလားလို့မလိုပါဘူးလို့ကိုဆရာတော်ကဒီလိုဟောပါတယ်ဒီဆရာတော်ဟောကျွန်တော်ကလည်းမျိုးမျိုးဟောရနေပြီးတော့အဲသူတွေဗမာပြည်ကပေါ့သူတို့ကလိကြတာပေါ့လေဒါကသူတွေကျွန်တော်ကပြန်ပြီးပြောတယ်ဘလို့ပဲပြောပြောကျွန်တော်တို့ကကိုယ့်ယူဆနဲ့ကိုယ်ပဲသမထကိုထူထောင်ပြီးမှဒါလျင်ဝိပဿနာရှုရင်လွယ်တယ်
know, the metal gong gong blouty on two domes of Petamazan Yarry two domes in the two dom, but two tongue in leve, and a banana lulushi, but debugger, no make clearer down, look, Erasu, take your roga, or Tomadidia, or Swan Tendi, a cajal, Weber than a shirt of Kam, Yai Tauguke, Tau Yoraba, General Linia, but debugger, no make with my two tongue bene, Weber than a shirt, Ma de Luma Piono. ကျွန်တော်တို့ကတင်ပြနေတာပဲရှိတယ်ဒါကိုယ့်ဟာကိုယ့်ရဲ့ပြီးခဲ့တဲ့တေဘဝလှုပ်လာခဲ့တဲ့ပါရမီဘဝမူတည်ပြီးတော့အဲဒီပฏิဘာကနမိတ်ကိုမရဘဲနဲ့လဲကျွန်တော်ကကျွန်တော်ဥပဇာသမာဓိနဲ့ကျွန်တော်ဝိပဿနာရှုလို့မရဘူးရပါတယ်အကုန်ရတယ်ဘာမှကိုပဲသမထမထူထောင်ပဲနဲ့ဝိပဿနာကိုမရှုလို့မရဘူးလဲရတာပေါ့ဒီကျွန်တော်တို့လောကုတ္တရာမှာဟိုအမလို့အောင်ဒီအမလို့အောင်ဆိုတဲ့စီကံချက်
ကဲလို့လုပ်မယ်ဆိုလို့ရှိရင်တော့အဲ့တော့သမထကိုအာနာပါနဲ့တီထောင်တဲ့ခါမှာပဋိပါကနမိတ်လေးကိုရအောင်လှုပ်ထမ်းလိုက်ရင်တော့အတော်လေးကောင်းပါတယ်လို့ဒါကျွန်တော်တင်ပြတာဟိုဟာကိုမရှူအောင်ဒီဟာရှူတာမှားတယ်တူကျွန်တော်ပြောနေတာမဟုတ်အယူအဆတွေကအမျိုးမျိုးကွဲပြားကြတယ်ပေါ့နော်အဲ့တော့ကျွန်တော်ကပဋိပါကနမိတ်လေးကိုတူထောင်ပြီးပထမဆောင်မသွားသေးဘူးအဲ့ဒီပုံကိုယ်တွေနေနေဆိုလို့ရှိရင်တော့သူကပထမဆောင်မရသေးတဲ့အတွက်ကြောင့်သူတို့တွေဒီဝိပဿနာရှင်ရုပ်ကိုပို့ပြီးတော့ဦးစားပေးရှုတာပိုကောင်းတယ်။ဘာလို့လဲရုပ်ဆိုတာမျိုးကဓမ္မမင်းရှင်တို့ကျွန်တော်တို့အမြင်ပါလေသူက very gross ဖြစ်တော့တိတာတယ်။ရုပ်ဆိုတာဒီမှာဒါကြီးကမတွေ့လိုက်ရုပ်ပဲဆိုကံရတွေ့ရတာလေသူတွေ့ကူတဲ့မြင်တာတဲ့တိတာတဲ့ဆိုတော့ကြောင့်မလို့အဲ့လိုဇံမရတဲ့ပုံကိုယ်တွေအဲ့ဒါအထူးသဖြင့်ဝိပဿနာယန္တိကပုံကိုယ်ရေဆိုလို့ရှိရင်တဲ့ရုပ်ကိုပို့ရှိတာကောင်းပါတယ်ဆိုပြီးတော့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့အဲ့လိုလေးပြောထားခဲ့တယ်လေဒါလေးကိုအဲ့တော့အဲ့လိုပြောတဲ့နေရာမှာလည်းပဲကျွန်တော်ကကြားဖြတ်ပြီးတော့အချို့အချို့သောစာအုပ်တွေမှာဆရာတွေကဘယ်လိုပြောလဲဆိုရင်ဟုတ်တယ်ရုပ်ကိုပဲရှုရှုနာမ်ကိုပဲရှုရှုအခုပစ္စုပ္ပန်ကာလမှာရှုနေတဲ့အပြင်ကိုအတိတ်မှာဖြစ်ဖြစ်ခဲ့တဲ့ရုပ်တေနာနေလဲရှုရမယ်အနာဂတ်မှာဖြစ်မဲ့ရုပ်တေနာနေလဲရှုရမယ်လို့ဝိပဿနာရှုရမယ်လို့အချို့ဆရာတွေကဆိုကြတယ်ဒါလည်းမှားတယ်လို့ကျွန်တော်မပြောဒါပေမဲ့ကိုယ့်အကိုစဉ်းစားကြည့်လေကိုယ့်အတိတ်တရားနဲ့ကိုအခုပြစ္ဆုတ်ပံတော့မှအနိုင်နိုင်ရှုနေရတာဟိုအတိတ်ကပြီးခဲ့တဲ့ဟာတွေကကိုကလည်းပြန်ပြီးတော့အပြန်ကောက်ပြီးတော့ဆိုတော့မှန်းဆပြီးတော့ရှုရမလို့ဖြစ်နေတယ်အနာဂတ်ဆိုလည်းဖြစ်မလာသေးတဲ့ဟာရှုတယ်ဆိုတော့အဲ့ဒါတွေထားလိုက်ပါတော့ကျွန်တော်တင်ပြနေတာအခုလက်ရှိပြစ္ဆုတ်ပံတဲ့လေးမှာဖြစ်နေတဲ့ရုပ်တွေနာနေကိုရှုကြရအောင်လို့ဒီလိုပဲပြောတာလေအတိတ်ကိုမရှုအောင်လည်းမပြောအနာဂတ်ကိုမရှုအောင်လည်းမပြောဒါပေမဲ့အချို့အချို့သောဆရာတွေကတော့ဒီလို reason ပေးကြတယ်ကိုကကိုပြစ္ဆုတ်ပံတဲ့ကာလမှာဖြစ်နေတဲ့ရုပ်လေးနာလေးတွေကိုရွှင်ကိုလုံတော့ပါတယ်လို့အချို့ဆရာတွေကပြောပါတယ်ဆိုတော့ကျွန်တော်ကတစင့်ပြန်တင်ပြတာပဲရှိတယ်လေအဲဒါကြောင့်ဟိုဗမာပြည်ကနေပြီးတော့ကျွန်တော်တို့ရှုဆန်ရင်းနေတဲ့ပုံကိုယ်တွေကသူတို့ရဲ့အယူဆတွေကအဲခင်ဗျားပြောတာကတော့ဟုတ်တယ်ဟိုဆရာတော်ကတော့အတိတ်လည်းရှုရမယ်အနာဂတ်လည်းရှုရမယ်ပြောတယ်ခင်ဗျားမရှုအောင်ပြောတယ်ကျွန်တော်ကပြန်ပြီးတော့ဖြေရတယ်ကျွန်တော်ကမရှုရဘူးလို့မပြောပါဘူးရှုပါတတ်တာရှုဒါပေမဲ့လို့ကိုယ့်အကိုစဉ်းစားဖို့ဘယ်ဟာဒီတဘာဝကြာမလဲဒါကိုပဲကျွန်တော်တင်ပြနေတာလေအဲတော့ဟုတ်ပြီကထားလိုက်တော့အဲတော့အာနာပါနာကိုဒီနေ့ကကျွန်တော်ကသင်ရိုးညွှန်းတဲ့နေကြားဖောက်ပြီးတော့အာနာပါနာနေဝိပဿနာရှုရလို့ကူးပြောင်းတာလို့အရင်ပြောမှာဒါစာထဲမှာတော့အဲ့လိုမဟုတ်ဘူးစာထဲမှာကတော့အာနာပါနာဒီတမထကမ္မထံပိုင်းဖြစ်လို့အာနာပါနာနဲ့တမထတွေပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပဉ္စမဇန်ရတဲ့အထိကိုတော့၆ဆောက်ပြောပါလားဒီနေ့မှာကျွန်တော်ကလမ်းကြားဖောက်ပြီးတော့အဲဒီလောက်ကလေးအဲဒီကျွန်တော်တို့ဟိုနေတမာရီကိုတီထောင်ပြီးရင်ဝိပဿနာကိုကုလို့ရပါတယ်ဆိုပြီးတော့သေယုံညွှန်းတဲ့ကျွန်တော်ဖောက်ပြီးတော့ပြောနေတာအဲ့တော့ကျွန်တော်ကအာနာပါနနဲ့ဒီနေ့ဝိပဿနာကိုရှုမယ်ဆိုတော့ကျွန်တော်တို့ကယူဆထားခဲ့ပြီဓမ္မမစ်ဆိုလို့ကျွန်တော်တို့ဒီအကယ်၍ပထမဇန်ရသည်ဖြစ်ရအဲဒါချုံမှာကို pretend လုပ်ထားတာအကယ်လို့ပထမဇာမရတာတော့မှကျွန်တော်ကပဋိဘာကနမိတ်ကလေးတော့ကောင်းစွာထူထောင်ပြီးပြီလို့ဆိုအပ်ဒါကိုကိုဆိုတော့ကျွန်တော်ကဒီအချိန်နဲ့လောက်ကနေပြီးတော့ဝိပဿနာကိုရှုတော့မှာဝိပဿနာကိုရှုတဲ့အခါကျတော့အဲ့ဒါကိုမပြောခင်ထပ်ပြီးတော့တတိယအောင်ပြောအောင်မှာကတမထနဲ့ဝိပဿနာကိုအာနာပါနနဲ့ရှုမယ်ဆိုရင်တမထနီးနဲ့ဆိုရင် location ကြီးအရေးကြီးတယ်နာဒီဝါဖြစ်ဖြစ်နှုတ်ခမ်းအပေါ်နှုတ်ခမ်းအလယ်လေးမှာဖြစ်ဖြစ်စိတ်ကလေးကိုအဲ့ဒီလေးမှာထားပြီးတော့တမထအောင်ပဲကောင်းစွာတူထောင်ကျွန်တော်တင်နမစားကနိုင်ဝဲလောက်အများရန်တရားထင်လို့ရှိရင်လည်းဘာမှဝိပဿနာတွေပဲဘာမှလုံးနေနေအသာလေးပဲစိတ်ကလေးကိုဒီနာဒီဝါဒီမှာလေလေးထိဝါတာနှကန်းထက်ပြီးမှတဏှာရာပေါ့နှုတ်ကိုဟိုကူးလိုက်ဒီကူးလိုက်အဲ့လိုလည်းမလုံးနဲ့ကိုယ့်ရဲ့
စိတ်ထဲမှာထင်ရှားရလေးတခုအဲ့ဒီ location လို့လုတ်သွင်းဒါသမထနည်းနဲ့ရှုနေတာအဲ့ဒီတင်နာမစခဲ့နိုင်ဝင်လောက်ကတော့ဒါလောက်ကလေးစိတ်ကလေးငြိမ်နေပြီဆိုရင်တော့တော်တော်ဟန်ကျနေပြီလေဒါကိုပြောတာသမထဆိုရင်ကျွန်တော်တိထားရမယ်နော် location ကအဓိကပဲနေရာလေးဟာအဓိကအဲ့ဒီနေရာလေးကိုစုပ်ကန်ပြီးတော့တတိလေးကိုလွတ်သွားစေတာသမထပေါ့ဟုတ်ပြီအခုကျွန်တော်ကဒီနေ့ကဝိပဿနာကိုပြောဝိပဿနာကိုရှုတဲ့အခါကျတော့ကျွန်တော်တို့ဇောက်တည်းအဲတချို့များသောအားဖြင့်ပေါ့လေဝိပဿနာရှုမယ်ဆိုရင်အာနာပါနာမှာရုပ်ကာယဝင်လေထွက်လေဆိုရင်အတ္တတပတ္တရုပ်တရားရှိတယ်အဲဒီရုပ်တရားကိုပဲဝိပဿနာရှုလို့ပြောတော့ဒီကျွန်တော်ကဇောက်တည်းဘောင်းဆောင်ကနေပြီးတော့ခါရဲအာနာပါနာကိုအခြေခံပြီးတော့ဝိပဿနာရှုတဲ့နည်းကအမလေး6နေတောင်ရှိတယ်ကျွန်တော်လည်းအစအဲ့ဒါတွေမသိဘူးပြဒုသတ္တဝင်ခန္ဓာကျွန်တော်တွေမိဒီမာတွေဖြေခဲ့တာအဲ့လောက်လဲကျွန်တော်ကမိဒီမာတွေဖြေခဲ့တာသူကဆောင်ဝဲအောင်ဖို့ပဲဆိုတော့သူတို့ practically လက်တွေ့တွေအာနာပါနာနေပြီးဝိပဿနာကိုကုလို့ရဆိုတရားထဲမှာဘာမှမပေါ့တိလည်းမသိခဲ့ဘူး honestly အဲ့တော့အခုဓမ္မမိတ်ဆွေတို့ဟာကိုဓမ္မမိတ်ဆွေတို့ဆိုကိုကလည်းအဲ့ဒါမှစာရီပြန်ဖတ်တယ်အဲ့တော့မှဟာကိုကအရင်တော့ကိုဉာဏ်လေးနဲ့ကိုတိကြတာအာနာပါနာနေဝိပဿနာကုရဲဆိုတာအာနာပါနာမှာရုပ်ရှိတယ်ဝါယောရုပ်တွေရှိတယ်ဒီဝါယောရုပ်တွေရှိတယ်ဒီရုပ်ကိုရှုမှတ်တဲ့နာမ်ရှိတယ်ဒီနာမ်နဲ့ရုပ်ကလေးကိုပဲဝိပဿနာရှုတယ်လို့ကျွန်တော်ကအစအဲ့လောက်ပဲတိကြတာအခုတော့ရှားဦးတွေဖတ်ကြည့်တော့ဟာ6မျိုးတောင်ရှိတယ်ဆိုတော့ကိုကလည်းအဲ့ဒါတွေဖတ်ပြီးတော့တစ်ဆင့်ပြန်ပြောပြမှာเนาะအဲ့တော့ဒီအခုကျွန်တော်ပေးနေတဲ့သင်တန်းကတကယ်ဟိုဆောက်ပေါင်းစွမ်းနဲ့စုပြီးတော့တနရာထဲမှာထိုင်ပြီးတော့ကျွန်တော်တို့ကအဲဒီမှာဟိုနေကောင်းကောင်းလေးလာမယ်သဘောဆိုတော့ဒီညာလေးတွေအရေးကြီးတယ်ပေါ့နော်အဲတော့နံပါတ်1ကတဲ့အာနာပါနာကိုဝိပဿနာနဲ့ရှုတော့မယ်ဆိုရင်တော့နံပါတ်1ကဝင်လေထွက်လေဝါယောဓာတုဤမတည်မြဲမှုအနိစ္စလက္ခဏာကိုတဲ့ဝိပဿနာရှုမယ်ဟောကျွန်တော်တို့ကတည်တယ်နော်အခုအာနာပါနာမှာအဓိကယုတ်ဆိုလို့ရှိရင်ဝါယောယုတ်တွေရှိတယ်လေလေရလေအတ္တပတ္တသဝါယောဆိုဝါယောဆိုကာယယုတ်ပေါ့အဲ့ဒီယုတ်ရှိတယ်အဲ့ဒီယုတ်တွေကိုရှုမှတ်တဲ့နန်းရှိတယ်အဲ့ဒီနေရာမှာသူကဝင်လေထွက်လေဝါယောဓာတ်တွေမတည်မြဲမှုအနိစ္စလက္ခဏာကိုတဲ့ဝိပဿနာရှုမယ်တဲ့အဲ့ဒါကတနည်းနံပါတ်2ကတဲ့ဝင်လေထွက်လေတို့ဤတနည်းအဖြစ်ဒီအတ္တပတ္တယုတ်ကာယဒီရဲ့လက္ခဏာရတ္တပစ္စုပ္ပတံပဒဋ္ဌံကိုမူတည်ပြီးတော့ရှုမယ်တကယ်တမ်းကျတော့ဝိပဿနာဘိုင်းပွားလို့ရှိရင်အဲ့ဒီလက္ခဏာတို့ရတ္တတို့ပစ္စုပ္ပတံပစ္စုပ္ပတံကိုပစ္စုပ္ပတံ sorry ပစ္စုပ္ပတံဆိုတာကနောက်လာမယ့်ဘာတွေလဲဆိုတာလေအဲ့ဒီနည်းနဲ့ဝိပဿနာရှုသွားကြတာအခုအာနာပါနာကိုလည်းအဲ့ဒီနည်းနဲ့ရှုမယ်တဲ့ငါတို့ရှိပြီနော်အနိစ္စလူပဒနာနီးနဲ့ရှုမယ်လက္ခဏာရတ္တပစ္စုပ္ပတပဒါထန်နီးနဲ့ရှုမယ်တဲ့နောက်တစ်ခါဝေလေထွက်လေမှာပါဝင်နေတဲ့ဓာတ်ကြီးလေးပါကျွန်တော်ကကြည့်တယ်ဘယ်အရာမှမဆိုကျွန်တော်ဗိဓမ္မတသင်္ကန်းမှာလေ့လာလာခဲ့တယ်ဘယ်အရာမှဆိုဓာတ်ကြီးလေးပါအဝိနေဘောကယုတ်ရှိပါဆိုရှိတယ်လေဓာတ်ကြီးလေးပါဝဏကဏရတ္တဩဇာဆိုတဲ့ဓာတ်ရှိပါအမြဲတမ်းပါနေတော့အဲဒီဝါယောဓာတ်မှာပါနေတဲ့ဓာတ်ကြီးလေးပါးကိုလည်းခွဲစိတ်ပြီးတော့လည်းဝိပဿနာရှုဝင်တယ်တတိယနည်းတခါဒီကျွန်တော်အာနာပါနစတုကမှာစစတုကဆိုတော့နောက်ဆုံးစတုကပါသူကဗာလဲဆိုတော့ဒီဝိရာကလူပတ်တည်နည်းနဲ့ရှုတယ်ဝိရာကဆိုတာကအာနာပါနရှုနေတဲ့ခါမှာနေရတရားတွေခင်းစိတ်နေတဲ့ခဏခဏဖဲခွာထားတယ်အစရှိတယ်အဲ့ဒီတရားတွေကိုငိုတည်ပြီးတော့လည်းပဲဝိပဿနာရှုတယ်တဲ့အဲ့ဒီရှုနည်းကိုဝိရာကနုပ္ပတိဆိုတော့ပါဠိတော်နဲ့ကျွန်တော်ညှိနှိုင်းပြီးတော့ကျွန်တော်တို့လေ့လာမယ်နောက်တစ်ခါနိရောဓနုပ္ပတိနိရောဓကင်းငြိမ်းသွားတဲ့သဘောတခါပတိနေတ္တကနုပ္ပတိဆိုတော့ဒီလိုနည်းနဲ့အဲ့ဒါလည်းຢာကတွေကိုတခါလည်းစွန့်ခွာပလိုက်တယ်ဆိုတော့အဲ့ဒါအစားကျွန်တော်လည်းမသိဘူးဟာခုမှအဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်ကကျေးဇူးတင်ရတယ်။ဟောသူတို့တင်သူစာလေးတင်မယ်ဆိုတော့ငါလည်းအခုမှဒါတွေကြားဘူးတယ်တည်ဘူးတာတကယ်ပြောတာဒါကျွန်တော် honestly ပဲကျွန်တော်ဖြေတော့လည်းအဲ့လားလည်းမသိဘူးလုံးဝလည်းမသိဘူးအခုမှကျွန်တော်ကစာလေးနင်းကန်ဖတ်ပြီးတော့ခါတဲ့ဩဒီလိုပါလားအဲ့ပြဿနာအဲ့ဒီစာလေးဖတ်ပြီးတော့ကိုယ့်အကိုလည်းအရင်နားလည်အောင်လုပ်တော့သူများနားလည်အောင်လုပ်အောင်ဆိုတော့အဲ့ဒါကကျွန်တော်မှတော့ effort ဆက်ရတာပေါ့နော်ဒါပေမဲ့ဒါတွေကမဟာကုသိုလ်စိတ်တယ်လေမဟာကုသိုလ်နဲ့အလွတ်လုပ်နေဆိုတော့အမြဲတမ်းကုသိုလ်ရတော့ဘုဒ္ဓမမိတ်ဆွေတွေကိုကကြမ်းဖန်ပြီးတော့ကျေးဇူးတင်ရတယ်ကျေးဇူးတင်ရိုးရိုးတင်နေရတာနေတိုင်းတင်နေရတော့ကိုကအခုကစူးစမ်းပြီးတော့တနည်းနဲ့ပြန်ကျေးဇူးတင်ရတယ်ဒီလိုပဲ
အဲပုံနှင်းပေါ့ကျွန်တော်တို့စူပါတော့ဥမာတချို့ကပြောကြတယ်ဒါကိုယ့်ရဲ့အဲ့ဒါမနက်တီကာရခေါ်တော့ပေါ့ဟိုပြီးခဲ့တဲ့တစ်နှစ်ခွဲကျွန်တော်ကင်ဆာဖြစ်တယ်ဆိုတော့ကျွန်တော်အဲ့ဒါပြန်စင်းတော့ကင်ဆာကိုကျွန်တော်အရန်ကျေစုတင်သွားတယ်လူတက်ပြင်မှာဟာခင်ဗျာဂျူးနေသလားခင်ဗျာကင်ဆာဖြစ်တာမကြောက်ဘူးလားအကြောက်တာတစ်ပိုင်းပဲကျေစုတင်တာတစ်ပိုင်းဘာလို့ကျေစုတင်လဲဆိုတော့ကင်ဆာဖြစ်ပြီဆိုလို့ရှိရင်ဒါကအကန့်အသတ်ရှိသွားပြီအပိုင်းချအဲ့တော့ကိုကကိုတိသွားတယ်ငါအဲ့အေးရှိတဲ့ပေါ်ပါစာရောရောနေလို့မရဘူးဆိုတော့အတိတရားကိုဒီကင်ဆာပေးလိုက်တာကျွန်တော်ကကင်ဆာဖြစ်နေကျွန်တော်လည်းဟီလာဟာလာနဲ့ဒီလိုပဲနေဦးမှာအဲ့တော့ပြန်စစ်တော့ကင်ဆာကိုပြန်ကျေးဇူးတင်နေတယ်အဲသူရှိလိုက်လို့ဒါဥပမာငါမှပို့ပြီးတော့အတိတရားတွေရှိလာတယ်ငါမှပို့လို့ရမယ်ဆိုတော့ငါတိလာကြံဖန်ကျေးဇူးတင်ရတယ်အဲ့တော့ကင်ဆာကိုဖြစ်တော့မယ်ငါတော့တည်တော့မှာပဲမိမနဲ့ခွဲရတော့မယ်ဒါတွေအဲ့ဒါကမနတိကာရတစ်မျိုးအဲ့ဒါဆို negativity ဖြစ်သွားတယ်ဒီလိုမလာဘူးလောကကြီးမှာမကောင်းတာရှင်အဲ့မကောင်းတာတွေ့တာလေးတွေကကောင်းတာတွေကိုဆွတ်ထုတ်ပြအဲ့ဒါကိုယူရတာအဲ့တော့ကင်ဆာဖြစ်မယ်ဆိုလို့ဟိုသူ့ဟာစိတ်ပြက်နေတာတွေကိုတွားလုပ်နေအဲ့ဒါကိုက negative နေရတယ်ကင်ဆာဖြစ်မယ်လို့ပြောလိုက်တယ်ဆရာဝန်က specialist ကခင်ဗျားကဲလို့ဖြစ်မယ်ဆိုရင်၃နှစ်နဲ့၅နှစ်ပဲကိုယ်ပြောလိုက်တဲ့အခါကျတော့ကိုကအတိုင်းသာတိသွားဒီကြားထဲမှာငါတက်ချေတော့ရမယ်ဆိုတော့တိသွားတော့အဲ့ဒါယေရှုတင်တာဒါကိုပြောတာအကျံဖန်ပြီးတော့ကျေးဇူးတင်ရအခုလည်းဒီမှာမိရှေတို့ဒီမှာသင်တန်းပေးနေတော့အာနာပါနာကိုတိတာလေးရရင်တိလောက်ကလေးတင်းတင်းလေးတိတာအခုတော့ဟာ6မျိုးအောင်ရှိတယ်ငါလည်းမသိပါလားဆိုတော့ဘုရုသွားကျေးဇူးတင်ဓမ္မမိရှေတို့ကျေးဇူးတင်ဓမ္မမိရှေတို့ကဒီသင်တန်းလေးမဖွင့်ဘူးကျွန်တော်လည်းတိုင်မသိတော့သွားမှာပဲဟုတ်တယ်မလားအဲ့ဒါကိုပြောပြတာလေအဲ့တော့ပြောရှင်တဲ့အတိပ္ပယ်လောကကြီးမှာလောကဒဏ်တရားဆိုတာရှိတယ်ကျွန်တော်တို့ကောင်းတာတွေရှိတယ်မကောင်းတာဒါ apply ပြီးမှာကိုပြောနေပြီပါပဲဖြစ်ဖြစ်မကောင်းတာတွေတွေ့ရင်လည်းမကောင်းတာတွေကိုတိချာကြည့်ပြီးတော့ကောင်းတဲ့ဟာလေးတွေဆွတ်ထုတ်ပြီးတော့စိတ်ကိုကြည်အောင်ထားဒါအရေးကြီးဆုံးပဲနော်ဒါမှမဟုတ်မကောင်းတာကိုတွေ့ပြီးတော့မကောင်းတာတွေတိုင်းပဲလိုက်ပြီးတော့ရောပြီးတော့သူနဲ့ရေးလိုက်ငားလိုက်တွန်းရင်အဲ့ဒါကိုလည်းမကောင်းတာတွေပဲဖြစ်သွားတာအဲ့ဒါကိုပြောတာနေတတ်ထိုင်တတ်တယ်ဆိုတော့အဲ့ဒါကိုပြောတာနော်အဲ့တော့တော့ဓမ္မမစ္စတွေတနေ့ကြလို့ရှိရင်ကျွန်တော်တို့ပဲဖြစ်လာမှာပဲလူတွေတနေ့ကြတည်ကြမှာလေဘာယောဂနဲ့တည်ပြီးတော့ခုနကမောင်းနိုင်တော့ပြောကြည့်တယ်အဲဟောလီဝုဒ်ကဟိုရုပ်ရှင်မင်းသားဆိုလည်းဘာယောဂဖြစ်လို့ဟိုတယောက်ဆိုလည်းဘာဖြစ်လို့ကိုမေရှူရီတည်းမှာလည်းဟိုတနည်းစကားပြောကြတယ်ဟိုလူကတော့ပါကင်ဆင်ဖြစ်နေပြီတဲ့ကော်ဖီတောက်တာတော့မှာတဲ့ပကံလေးမှာကော်ဖီတင်ဟန်ဂလောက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 ်နဲ့ဒီကွက်ကလေးကိုသူတောက်ဖို့ကသူ့မှာလက်မှာဖြစ်နေတော့ကိုကစဉ်းစားကြည့်တယ်သူ့နေရာမှာဟောတော်တော်ဒုက္ခရောက်မှာဆိုတော့အဲ့တော့ဟိုဟာတွေဖိတ်ဒီဟာတွေဖိတ်ဆိုတော့အဲ့တော့ကျွန်တော်တို့အနေနဲ့အမှန်တန်ကံကောင်းနေတာနော်ကျွန်တော်တို့မှာပါကင်ဆင်လည်းမရှိသေးဘူး memory လည်းကောင်းလိုက်တမှဟိုအတိတ်ကအနှစ်20ကအတွင်းနေပြန်ပြောရမလားအကုန်ရရတယ်နော်ကျွန်တော်တို့မှာ memory ကအမှန်တန်ကောင်းတော့အဲ့ဒါလေးကို advantage ယူရမှာ EO မနေနဲ့ဟောဆိုတနေ့ကြလို့ရှိရင်ဘာဖြစ်လာမလဲယောဂဆိုတာဘုံတိုင်းနဲ့လာရတာအဲ့တော့မှဟာဒါလည်းဖြစ်တာအဲ့တော့မှခါတိန်ကနေဆိုကြောက်လန့်ပြီးတော့ဟိုကိုမကံမီဒီမကံမီဖြစ်မှာဆိုလို့ဒါကျွန်တော်ကို apply လေးတွေကိုပြောပြတယ်အဲ့တော့ဒီနေ့ကျွန်တော်ကဓမ္မမစ္စတွေကိုကျေးဇူးတင်နေဆိုတာအဲ့ဒီအာနာပါနာကိုမှီ၍ဝိပဿနာရှုတာအစကိုလည်းမသိပါဘူးဆိုတော့ရိုးသက်သက်ဝင်ခံနေဟိုဒီစာတွေဖတ်လိုက်တော့ကိုယ်မှလည်းသိသွားတယ်အဲ့ဒါတွေကျွန်တော်လေ့လာကြမှာပေါ့တဲ့နော်ဒါလေးကိုပြောတယ်အဲ့တော့ကောင်းပြီအာနာပါနာကိုပထမဦးဆုံးနည်းဖြစ်တဲ့အနိစ္စနုပတ္တိအနိစ္စနုပတ္တိဆိုအနိစ္စဆိုတော့မမြဲခြင်းနုပတ္တိဆိုအဖန်မှန်ထက်ထက်လေ့လာတာကိုအနိစ္စနုပတ္တိတဲ့အဲ့တော့ကျွန်တော်တို့စာစတုတ်ကမှာပါဠိတော်လေးရှိတယ်လေအဲ့တော့မှကျွန်တော်ပြန်ပြီးတော့ရေးပြထားတယ်နံပါတ်1ကတဲ့အနိစ္စနုပတ္တိအတ္တသိတ္တာမိတိတိက္ခတိတဲ့အနိစ္စနုပတ္တိပတ္တသိတ္တာမိတိတိက္ခတိဆိုတဲ့ဘောကအဓိပ္ပာယ်လေးလေးအောက်မှာရေးထားတယ်အနိစ္စနုပတ္တိဆိုတာအနိစ္စကိုအဖန်ဖန်ရှုလျက်တဲ့အနိစ္စနုပတ္တိအနိစ္စကိုအဖန်ဖန်ရှုလျက်အဖန်ဖန်နှလုံးသွင်းလျက်ဒါကိုပြောတာအတ္တသိတ္တာမိတိဝင်လေလေးကိုဖြစ်စေအံ့ဘူးတဲ့တိတ်ခတိကျင့်တယ်အဲ့တော့အသက်ရှူရမယ်ဆိုလို့ရှိရင်နှမျိုးပဲရှိတယ်လေဝင်နာနဲ့ထွက်တာဝင်နဲ့လေလေးကိုမဖြစ်ခင်အနိစ္စလက္ခဏာလေးတို့ငါအာယုံထားပြီးတော့ဦးစားပေးပြီးတော့ဖန်ဖန်ရှုလျက်အသက်ရှူခြင်းအသက်ရှူခြင်းကိုငါလေ့ကျင့်မယ်နောက်ဒီဘက်ကအနိစ္စနုပတ္တိပတ္တသိတ္တာမိတိတိတ်ခတိဆိုအနိစ္စလေးကိုအာယုံလေးထား၍လေကိုငါရှုထုတ်မယ်ဆိုတာကိုလေ့ကျင့်မယ်ဒါလေးကိုပြောတာဒါကတော့ပါဠိတွေဖတ်လိုက်လို့ရှင်တော့ဒါရောအဲ့ဒါလေးတွေနားလေသွားတော့ပါဠိရဲ့အနက်ကလေးနားလေတယ်လို့ခေါ်တော့မဟုတ်ဘူး။အ
ဲ့ဒါကိုကျွန်တော်အသေးစိတ်ဘာလို့ပြောတာလဲဆိုတာလေးကိုကျွန်တော်လေ့လာရမယ်လေအဲ့တော့လေးကိုရှူတော့မယ်ဆိုလို့ရှိရင်တဲ့ဇာတ်ထဲမှာရေးထားတာကျွန်တော်ကပထမဦးဆုံးမှတ်ထားတော့ကျွန်တော်တို့ကပထမဆန်းရသည်လိုပဲစဉ်းစားရင်စဉ်းစားထားသုံးလို့ပฏิဘာကနမိတ်ကိုထူထောင်ထားတဲ့အမှန်တန်ကောင်းနေတဲ့တမာတိဆိုတော့ကျွန်တော်စိတ်ကလေးတွေကပฏิလေးတွေကအမှန်တန် sharp ဖြစ်နေ very sharp ဘာလေးဆိုလဲ grab လုပ်နိုင်တယ်ဟောပါလေးဆိုတော့ကျွန်တော်ရဲ့တမာတိဟာအမှန်တန်အထွတ်ထိပ်ရောက်နေတယ်လို့ဟန်ဆောင်ထားကြတာပေါ့နော်အဲ့တော့ကျွန်တော်တို့ကလေကိုစရှူပြီဆိုရင်စရှူတဲ့အခြေအနေလို့ကြည့်လိုက်တယ်သတိထားမိပါတော့တမာရီကကောင်းနေတာ哦အဲ့တော့လေကိုစရှူပြီဆိုရင်စရှူရှူခြင်းတိတာလေးကလေရဲ့အစမလို့ဥပတ်လို့ခေါ်တယ်ဒါကျွန်တော်သိပြီးသားတခါရှူနေတယ်ရှူနေတဲ့ကာလတယောက်နေလေကရက်မသွားဘူးရှူသွင်းတဲ့လေရဲ့မရက်ခင်ကြားတဲ့ကာလလေးတိကျွန်တော်ထီလို့ခေါ်တာပေါ့ဒါလည်းသိပြီးသားပဲပြီးတော့ရှူရာတတလုံးရှူရမှာမဟုတ်ပဲသူ့အတိုင်းတားလေးရောက်တော့အဲရှူတဲ့ဟာလေးရက်သွားရသွားတာကိုကျွန်တော်ကဘင်လို့ခေါ်လိုက်တယ်ဆိုတော့တခြားလုံးမှာဆိုရင်လေကိုဝင်သွားတဲ့ process မှာအစရဲ့အလဲရဲ့အဆုံးရဲ့ပါဠိစကားလေးနဲ့ပြောရင်ဥပတ္တိပင်လေးရှိတယ်ဆိုတော့ကျွန်တော်သိသွားပြီထို့တူပဲထွက်တဲ့လေမှာလည်းပဲထွက်တဲ့အစာလေးကိုလည်းကိုကတမာတိကကောင်းတော့သိတယ်ထွက်နေတယ်ဆိုတာကိုလည်းသိနေတယ်ထွက်တာလေးရက်သွားတာကိုလည်းသိနေတယ်ဆိုဥပတ္တိပင်ဥပတ္တိပင်ကအဝင်မှလည်းသိတယ်အထွက်မှလည်းသိတယ်ဒါကိုကျွန်တော်ပြောတာအဲ့ဒါလေးကိုပဲတိအောင်လုပ်တဲ့အနေဆနှုတ်ပါတာဘာမှမသိဘူးဒါကိုပဲတိအောင်လုပ်ဆိုတော့လုံရင်းလုံရင်းနဲ့ဘာတိလာလဲဆိုတော့အဲဝင်သွားတဲ့ process မှာလည်းပဲတဏီရတော့ရက်သွားတယ်ရက်သွားပြီဆိုတော့ဝင်တဲ့ကိစ္စပြီးသွားပြီမရှိတော့စပြီးတော့ချူချုပ်လိုက်တယ်ချူချုပ်တာလည်းတဏီရလည်းကြာရက်သွားတာရှိတော့ဆိုတော့မရှိတော့ဘူးဆိုတော့မတည်မြဲတဲ့သဘောပေါ့အဲ့ဒါကအဲ့လိုလုံရင်းလုံရင်းနဲ့ဝင်တာလေးဟာလည်းပဲခဏပဲမတည်မြဲဘူးထွက်တာလေးရလဲခဏပဲမတည်မြဲဘူးအဲ့တော့ထွက်တာလေးပြီးရင်ခါပြန်ပြီးတော့ရှူပြန်တယ်အပြန်ရှူတဲ့ဟာလဲခဏလေးပဲနောက်ပြန်ထုတ်လို့ဆိုအဲ့ဒါပဲကိုကကြည်ရင်ချင်းနဲ့ကိုကကိုအလိုလိုသိလာတယ်ဝင်တယ်ထွက်တယ်ဆိုတာခဏလေးတွေပဲခဏလေးတွေပဲခဏလေးတွေပဲဆိုတော့ခဏလေးတွေကိုပါဠိနဲ့ပြောင်းပြလိုက်တော့အနေစာပေါ့အမြဲမရှိဘူးအဲ့ဒါကကိုကကိုသိလာတယ်ကိုကကိုသိလာတဲ့ဟာကြမှာပညာလို့ခေါ်တာအခုကျွန်တော်တို့စာရေးဖတ်ပြီးတော့ဒါအနေစာပဲနော်ဒါတရားကတင်ညာတိတယ်လေအဲ့တော့အဲ့လိုလွတ်လပ်တဲ့ခါကျတော့ကိုကဘာတိလာလဲဆိုတော့အော်မမြဲဘူးဆိုတော့ထပ်ပြီးတော့ကညံလေးကဝင်လာတယ်ဘာမမြဲတာလဲဝင်လိုက်တဲ့ကာယယုတ်အတ္တပတ္တတကာယလေယုတ်ကြီးမမြဲဘူးဆိုတော့တိအဲ့ဒီယုတ်ကိုလိုက်ပြီးတော့ကြီးနေတဲ့မှတ်နေတဲ့နံလေးကလည်းပဲယုတ်နဲ့အတူမတိမြဲဘူးဆိုတော့ယုတ်နဲ့နံတို့ကြီးမတိမြဲဘူးဆိုတာကိုအဲ့ဒီလက်တွေ့လုံရင်းလုံရင်းနဲ့မှာကိုယ့်အကူသိလာတာဒီတဲ့ပညာလို့ခေါ်တယ်။သူများပြောတာဘာမှပေါ့။အဲ့ဒါကိုကိုယ့်အကူသိတော့ယုတ်တရားဒီလီမတည်မြဲ၊နန်တရားဒီလီမတည်မြဲဘူးဆိုရင်အဲ့ဒါကိုတဲ့ရပောင်းများစွာ၊လာပောင်းများစွာ၊နှစ်ပောင်းများစွာကျင့်ရတယ်။အဲ့ဒါလောက်ကြည့်အောင်ကျင့်။အတော်ဆိုပြောဟာအဲ့လောက်တောင်ကျင့်ရကျင့်ကျင့်ဗျာ။ပါရမီပေါ်မူတည်ပြီးတော့စာရေးတဲ့အခါကျတော့ဟိုလူကတော့ရက်ကလေးနဲ့ဖြစ်ရင်ဖြစ်မယ်ဟိုလူကတော့လဖြစ်ရင်ဖြစ်မယ်ဟိုလူကနှစ်ဖြစ်ရင်ဖြစ်မယ်အဲစာရေးတဲ့အခါကျတော့ရက်ပေါင်းများစွာလပေါင်းများစွာနှစ်ပေါင်းများစွာလို့ရေးရတာပေါ့နော်ကိုယ်ပါရမီဘာမှမမသိဘူးအဲရက်ပေါင်းများစွာလို့ဆိုရင်ဟာဒါသိပ်တွေ့ပါတယ်ဆိုတော့အထင်သေးသွားအောင်မယ်နှစ်ပေါင်းများစွာဆိုလို့ရှိရင်ဟာစိတ်တက်တော့ကြမကြနဲ့ဒီလိုပဲရေးရမှာလေဘယ်လောက်ကြည့်အောင်လဲဆိုရင်ဒီတရားထုတ်တာဘယ်လောက်ခက်ခဲလဲဆိုတာလေးကိုကြားဖြတ်ပြီးတော့ဝိထုတင်းတို့ပြောပြအောင်မြတ်စွာဘုရားကျွန်တော်တို့ဘောရမြတ်စွာဘုရားရှင်လက်ထက်မှာအရှင်ပေါ်တိလာဆိုတာရှိတယ်။ရှင်ပေါ်တိလာမထေကြီးဆိုတာ။ဟောစာသိတ်တက်တာ။ तू ကဟိုကျွန်တော်တို့ကောက်ကတန်ကုန်ဂေါဏကုန်ကတ္တပဘောရမအဲ့ဒီမတိုင်ခင်ဟိုအရှင်ရှေကဝိပတ်တိဘုရားလက်ထက်မှာကို तू ကပိဋကသုံးပုံအာကုန်ဆောင်းထားတဲ့ကိုတော်ကြီး။အဲ့ဒီခင်မာတွေက तू ကစာတင်တိတ်ဝါသနာပါတော့ပိဋကသုံးပုံကိုအဲ့ဒီဝိပတ်တိဘုရားလက်ထက်မှာတော့လည်း तू ယဟန်တပါယဟန်အနေနဲ့ပြတော့အကုန်ဒီဆံပြေယဟန်ဒီကိုတင်တင်ကြားပေးခဲ့တဲ့ပိဋကတ်တုံးပေါ့ကောက်ကတန်ကုန်လက်ထက်ဂောနာကုန်ကတ္တဖဥဂောရမဖြစ်မှလဲသူပိဋကတ်တုံးကိုလည်းတင်းနေတယ်အဲ့တော့မြတ်စွာဘုရား तू ကသာသမာတိလက်တွေ့မှာပါတော့ तू ကို call လို့ရှိရင်တုတ်ဆပေါ်တိလာတုတ်ဆပေါ်တိလာလောက်ဆအလကားပဲအဲအလကားပေါ့ချက်မင်းအခုလုံနေတာတရားအလကားပဲတဲ့အနှစ်သာမရှိဘူးပေါ့သူပြောတယ်ခင်ဗျတနေ့ကျတော့တာမေကရ तू ကတင်ကြားပေးလိုက်တဲ့သူ့ရဲ့တပည့်တွေကမတရာကနေနာကနေဟန်တယ်ဖြစ်ကုန်ပြီ။သူကတော့ရိုးရိုးပုထုရှင်စာချဘုတော်ကြီး။
เออตะนี้จ้ะตัวเปลี่ยนซินน่ะดิแม่สวบเนี่ยง้าโตษะโตษะก็ราจะจ้องชื่อเลยสุตามิกะอย่าอ๋อหุบตาเว้ยสุปิ๊ดตะนี้จ้ะรออยู่กะเบดูมาไม่เปียวปริคยาชิบ้าเลียวอยู่พี่รอจ้องอ่ะนี่ถั่วตัวดิตัวก็บลูยันชื่อเลยสุง้าสารีเตนเนราปิริกะตมโกเออเตนเนละคาจ้ะรอคนเยอะแล้วสวยง้าเตียรุยะมาเว้ยสุဘလူမမပြောတော့ခုနှစ်လောက်ပြောပျောက်သွားတယ်ခီးထွက်တယ်ပြီးရင်ပြန်လာတယ်ရဟန္တာဖြစ်နေပြီပေါ့သူ့အကျံအဲသူထွက်သွားဘလူမမတည်အာရှင်ဘောဓိလိုင်းမရှိတော့ဦးစံမျိုးပေါ့သူခီးထွက်တာအမှသူကတပတ်ကြတော့မရဘူးဘာမှတရားမရဘူးဘုဘူးထဲမှာသွားပြီးကျင့်မရဘူးဩတပတ်မရတော့လည်းပဲတလားတလားကျင့်တယ်တလားကျင့်တယ်မရဘူးတစ်နှစ်ကျင့်တယ်မရဘူးဟာလားตัวบาลุไม่อ่ะเลยสรุปตัวดิแล้วเนาะวีรกะตมอากงส่องในปกโกนี้เนาะปาฏิมีเนี่ยผิดล่ะแล้วแนวๆแนวๆโหลพะยะอัศเสมาอะกูกอรมะพะยะจ่ออะล่ะปฐมาเราตัวอ่ะตวาနောက်กาနောက်กาตะนิดไอ้โหลผิดล่ะอะนิดบ้าง10นิดจ่อๆแล้วจ่าเลยใช่มั้ยซ่าเลย39เอ้ยตัวนิดบ้าง30จ่อจ่าเอ้ยจีตันอะไรที่เตียไม่อ่ะดิอูเตียไม่อ่ะรอมาอะล่ะตัวตะนิดจ่อแล้วตัวอ่ะตัวตะคาเรอ่างาတော့ဒီတက်တော့တရားမရတော့ပါဘူးဆိုပြီးတော့သူကသူမြေကြီးကြတယ်တဲ့ဆရာတော်ကြီးကလေသူကသူဟိုရဘောငိုရဘောပြာလူဘိစကားနဲ့ငိုတဲ့ခါဝင်နေပြီးတော့ငိုတဲ့ခါကျတော့အဲ့ဒီသူ့ရဲ့တရားအားထုတ်နေတဲ့ဂူနာမှာအပင်တမင်ရှိတော့အဲ့ဒီမှာနတ်သမီးတစ်ပါးကလည်းရှိတော့သူကလည်းဆရာတော်ကြီးကိုကြည့်ပြီးတော့ဆရာတော်ကြီးလုတ်တိုင်းသူကလျှောက်လုတ်နေဆရာတော်ကြီးကငိုတော့သူကလည်းလိုက်ငိုတယ်ဟီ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 နဲ့သူကနတ်သမီးကငိုတဲ့ခါကျဆရာတော်ကြီးကတိတော့ဟဲ့ဘယ်လိုလဲဆိုတော့ဟာတပည့်တော်ပါဗျာနင်ပါတော့ငိုလေမတူလေဖျားတဲ့အရှင်ဖျားတုတ်တာတွေတပီးတော့လိုက်လို့တော့အရှင်ဖျားငိုလို့ရှိရင်တရားလို့ရမယ်တော့တပီးတော့လိုက်လို့ဆိုတော့မှသူရှက်သွားတာဟာဆိုတော့အဲ့တော့မှသူကဘာဖြစ်နေလဲသူ့ကိုသူကတော့သဒ္ဓါရီလွန်နေတယ်ဝရိယရီလွန်နေတာသူတိတယ်အိန္ဒြေ၅ပါးမညီမျှတဲ့ခါကြတော့တရားကမတက်ဘူးအဲ့ဒီမှာသူတာမေကကြပြီးချင်းလိုက်တော့အဲ့ဒီအနှစ်30ကျော်တော့မှတရားတို့ရတယ်အဲ့တော့ဒီမှာကျွန်တော်ကရက်ပေါင်းများစွာလက်ပေါင်းများစွာအဖက်မှန်အထက်တက်ရှုရမယ်ဆိုတာဒါကျွန်တော် short ရေးထားတာဓမ္မမေရှင်တို့သိအောင်လို့ပြပြတာဟာအငယ်လေးရေးထားလိုက်တော့ရပောင်းများစွာလောင်းဆိုတော့အလောက်တောင်ရှူရမှာလားဟုတ်ကဲ့ခင်ဗျာအဲ့တော့ရှင်ပေါ်တိလမထင်ကြီးနော်ကျွန်တော်တို့ကဘာမှအဘိဓမ္မာတော့မှအခုမှသင်္ကန်းစကကြီးခါဝေဟိုမှာဘိရကသုံးပုံဆောင်နေတဲ့ဆရာတော်ကြီးကအနှစ်30ကျော်ကျင့်ယူရတယ်ရေးရပောင်းများစွာလာပောင်းများစွာလို့ရေးတယ်ဆိုတာအင်မတန်ကို short short ပို့ပို့ရေးထားတာကျွန်တော်တို့ကြတော့ဘဝပေါင်းဘလောင်းနေကျွန်တော်ကကြင့်ရမယ်မသိသေးဘူးပေါ့ဒါကိုကျွန်တော်ပြောပြချင်တာပါအဲ့တော့အဲ့ဒီလိုကြင့်နေခြင်းအဖြစ်လေးရှူတာလေးတွေကိုပဲဖြစ်ဖြစ်အဲ့ဒီရှူမှတ်နေတဲ့လေးရဲ့ဘောရုပ်ရဲ့ဘောကိုလိုက်ရှူနေတဲ့နံအဲ့ဒီရုပ်နဲ့နံเนี่ยမတိမြဲဘူးဆိုတော့အနေဆသဘောကိုကိုကကိုလည်းသိလာပြီဆိုရင်ရေပေါင်းများစွာလာပေါင်းများစွာကြင့်ပါတဲ့ဒါလျှော့ရေးထားတာပေါ့အဲ့လိုတွေမဟုတ်ဘူးတဲ့တရားအထုတ်လို့တရားထလိုက်တဲ့အခါကျရင်အင်းဒီဒီကျွန်တော်ထိုင်နေတဲ့ခါအိန္ဒိယပုံကနေပဲထားလိုက်တဲ့ခါကျရင်အဲ့ဒါလည်းပဲတတိကိုမလွတ်စင်နဲ့တဲ့အိမ်မှာတွေ့ကြုံနေတဲ့ကျောင်းထိုင်ရသွားအိန္ဒိယပုံ၄ပါးချက်တာပြုတ်တာရေချိုးတာအိမ်မှုကိစ္စလွတ်တဲ့ခါမှာပကိဏကအပြွန်းပြွန်းပကိဏကဆိုရောပြွန်းနေတာအဲ့ဒီမှာလည်းတတိလေးကိုမလွတ်စင်နဲ့ဆိုအခုကအာနာပါနနဲ့ထိုင်ပြီးတော့ရှုနေတဲ့ခါမှာအိဋ္ဌနုပတနာလေးကိုတိနေပြီဆိုရင်အဲ့ဒီအတိတရားလေးကိုမလွတ်စင်နဲ့လို့ပြောတာကျွန်တော်ကအဲ့ဒီနေရာမှာလွတ်သွားပြီကျွန်တော်ကတရားလဲထိုင်လဲပြီးရောအဲ့ဒီအိန္ဒိယဘက်ကိုဖြုတ်လိုက်ပြီဆိုရင်တဲ့အဲဒါဘုန်းကတိလာခဲ့တဲ့အိဋ္ဌနုပတ္တန်တဲ့ forget it တော့ငါကောင်းတယ်မှမထားနဲ့အဲလွတ်လပ်လပ်ပြန်နေအဲ့မှာကျွန်တော်အစပြန်လို့ရတယ်ဒါပဲကျွန်တော်ရဲ့ချို့တဲ့ချက်ကအဲ့ဒါအဲ့တော့ဒီပကေနကဆိုတာကမ္မထာအဲဒီအိန္ဒိယဘက်ကိုဖြုတ်လိုက်ပြီဆိုရင်အဲ့ဒီကရထားတဲ့အိဋ္ဌနုပတ္တန်လိုကောင်းတယ်မှဆွဲပြီးတော့ဘာပဲလွတ်လို့ဩဟုတ်ပါလားဟုတ်ပါလားအဲ့လိုပကေနကကမ္မထာမှာအသုံးချရမယ်တဲ့အဲ့တော့ပြောချင်တာကကျွန်တော်တို့ခုနကပြောခဲ့သလိုပဲလေတန္တရာလျှောက်မှာကျွန်တော်တို့ကစူဆောင်းလာခဲ့တဲ့အဝိဇ္ဇာတရားဆိုရတဲ့နည်းတဲ့တူဤတည်းကြီးမှာဟုတ်တာအဲ့ဒါလေးကိုနည်းနည်းလေးနဲ့အနေဆန်ဥပတိလေးကိုသဘောလေးပေါက်သွားလို့နည်းနည်းလေးသဘောပေါက်တဲ့ဟာလေးနဲ့အဲ့ဒီတန္တရာလျှောက်မှာစူဆောင်းလာတဲ့အဝိဇ္ဇာကြီးကိုဖောက်ထွင်းလို့မရဘူးတဲ့ဒါကြောင့်ခုနကကျွန်တော် drill လေးနဲ့ဥပမာပြရည်အဲ့ဒါကြောင့်ထခါအဲ့ဒါလေးကိုလုံးဝမေတဲ့အဲ့တော့အိဋ္ဌတရားတစ်ခုတည်းကိုပဲတဲ့လုတ်ပါတဲ့တဲ့စာအုပ်ထဲမှာတော့အိဋ္ဌလက္ခဏာသိရမယ်ဒုက္ခလက္ခဏာသိရမယ်အနတ္တဘာမှသွားမချောင်းနဲ့အိဋ္ဌလေးတစ်ခုကိုပဲနိုင်အောင်လုပ်တဲ့ဒုက္ခနဲ့အနတ္တအလိုလိုသိလာတယ်အဲ့ဒါကိုလေကိုကပထမတော့မရှင်း why မဖေးရပြောထားတဲ့အိဋ္ဌရောဒုက္ခအနတ္တဆိုအဲ့တော့ဟိုက
စာစာရေးထားတဲ့ဆရာကြီးကဘယ်လိုရှင်းပြထားလဲဆိုတော့အနိစ္စဟာမတည်မြဲဘူးဆိုတော့မတည်မြဲဘူးဆိုတော့အမြဲတမ်းကိုယ်နဲ့ရှင်းနေမှာပေါ့တာဒါခဏလေးတစ်ဖြုတ်ပဲဒီခဏတစ်ဖြုတ်ဆိုတာကတကယ်လိုလားအပ်တဲ့တရားလားဓမ္မမိတ်ဆိုလို့ကြည့်လေအခုဒီအိမ်မှာနေတော့အဲ့ဒါတပတ်ပဲနေပြီးရင်ရှင်းပြရမယ်ဆိုဘယ်လိုလုပ်စိတ်ချမ်းသာမလဲယာယီကိုကွာအမြဲပိုင်ဆိုင်တော့ပဲတော့အနိစ္စဆိုတော့ကအမြဲခဏလေးခဏလေးဆိုတော့တကယ်တမ်းကျတော့ဘာမှအနှစ်သာရမရှိဘူးဒါကလိုချင်စရာမရှိဘူးလိုချင်စရာမရှိဘူးအနှစ်သာရမရှိဆိုတော့ပါဠိစကားနဲ့ပြောဒုက္ခကိုပြောနေတာအနိစ္စကိုသိရင်ဒုက္ခဆိုတာသိတယ်ဆိုတော့ဟုတ်တာပေါ့အဲ့တော့ဒုက္ခလည်းသိပြီဆိုတော့အဲ့ဒုက္ခတွေကိုငါအဲဒီဒုက္ခဖြစ်အောင်ဘယ်လိုလုပ်ဆိုဘာလုပ်မရဘူးသူ့သဘောနဲ့သူဖြစ်နေတာအနတ္တဆိုတော့ကိုကသိတာအဲ့ဒါကြောင့်အနိစ္စဒုက္ခအနတ္တကိုကိုကကိုအဲ့လိုသိလာမယ်တဲ့ဥပမာလေးတစ်ခုပြောတာလေဟိုနေ့ကကျွန်တော်ပြောသလိုပဲဒီချောင်းလေးတစ်ခုမှာရေဟာအင်မတန်ကြီးနေတယ်ဆိုပါတော့တဲ့အကြည့်တာကတော့ရေကိုပဲကြည့်တာရေမျက်နှာပြင်လေးကိုကြည့်ပေးမယ်လို့ရေကတအားကြည့်တော့အားကြည့်တော့ဒီချောင်းအောက်မှာရှိတဲ့ကြောက်ခဲလေးတွေရေမော်လေးတွေငါးလေးတွေအလိုလိုမြင်နေတဲ့ဘာမှအားစိတ်စားမလို့ကြည့်လိုက်တာနဲ့ရေကြည့်ပေးမယ်လို့နည်းနည်းလေးဟိုဟာလေးဖြစ်လိုက်လို့ရှင့်အာယုလေးနည်းနည်းလေးဆက်လိုက်ရေအောက်ကကြောက်ခဲဒီပိုင်းအခုမြင်နေဒီချောင်းလေးရဲ့ကျမ်းမြင်မှာရှိတယ်အဲ့ဒါဘာဖြစ်လို့လဲရေကကြည့်လို့ဘာအနိစ္စကိုမြင်လိုက်ပြီဆိုရင်ဒုက္ခနဲ့အနတ္တလည်းခုနရေကချီနေတဲ့ခါကျတော့အဲကြောက်ခဲတွေမှုလေးရေမှော်လေးတွေငါးလေးတွေမြင်ရသလိုမြင်လာပါလိမ့်မယ်အဲ့တော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးခုကိုမြင်ရမယ်လို့ပြောတာမကြောက်ပါနဲ့တဲ့အနိစ္စနုပတ္တိကိုပဲနိုင်အောင်လုပ်ပါတယ်ဒါကိုပြောနေတာလေအခါတော့ကျွန်တော်ကသဘောပေါက်အဲ့တော့ तू ကပြောထားပါလေလမ်းဆုံးရင်ရွာတွေ့ပါမယ်တဲ့အဲ့လာပေါင်းများစွာအဲနှစ်ပေါင်းများစွာကျွန်တော်ကအဲ့ဒီအနိစ္စအနုစ္စလေးကိုပဲသဘောပေါက်အောင်လုပ်နေလို့ရှိရင်တဲ့ငါတော့ဘယ်တော့များမှအဲတရားလူရမလဲသွားမျောလင့်မနေနဲ့တဲ့ပြောချင်တဲ့အတက်ပဲဒီလိုင်းကြီးရှိတယ်ဒီလိုင်းကြီးတိုင်းရှောက်လို့ရှင်လမ်းဆုံးသွားရွာတွေ့မှာပဲတဲ့အဲ့တော့ဘာလို့ပူနေမှာလဲတဲ့အဲ့ဒါကိုသူကပြပြအဲ့ဒီခါမှချမ်းရင်ဘယ်လိုဖြစ်မလဲဆိုတော့တရားလူရမယ်ဆိုတော့ပြောတာပေါ့စားတယ်မှာတော့နိအဲ့ဒါလို့တဲ့မန်တို့မင်းအမဲလေးတားတယ်ဝင်လေထွက်လေတွေအနေဆန်သဘောကိုအာယုံပြုတ်နေတဲ့အချိန်မှာဘာလေးနည်းနည်းသတိထားရမလဲဆိုတော့ဟုတ်ပြီအနေဆန်ဒီယောဂလည်းမမြဲဘူးနာလည်းမမြဲဘူးဆိုတဲ့အခါမှာတဲ့နည်းနည်းလေးသတိထားကြည့်တဲ့အခြားသောပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူဆိုတာရှိသလားမပါဘူးအနေဆန်ဆိုတာယုတ်ကလေးတွေကဖြစ်ပြီးရင်ပြတ်သွားတယ်နာလေးတွေကလည်းပဲဖြစ်ပြီးပြတ်သွားတယ်အဲ့ဒီဖြစ်နေတဲ့ဒီ process တစ်လျှောက်လုံးမှာပုဂ္ဂိုလ်ဆိုတာပါလို့လားတတ္တဝါဆိုတာပါလို့လားယောက်ျားဆိုတဲ့ပညာပါလားမိန်းမဆိုတဲ့ပညာပါလားငါဆိုတာလည်းပါလားသူတော်ဘာဘာမပါဘူးအဲ့ဒါတက္ကရာဒိဋ္ဌိကိုနည်းအောင်လုပ်တယ်တစ်ချိန်တည်းမှာတစ်ချိန်တည်းမှာနည်းနေဘာနဲ့တူလဲဆိုတော့ချက်တုန်ဒီကိုဓမ္မမိတ်ဆွေတို့လှီးတဲ့အခါကျတော့လှီးနေတာချက်တုန်ဒီပဲအနံ့သူ့တော့အလိုလိုထွက်လာတာအနံ့ထွက်လာတာကမခံနိုင်တော့မျက်လုံးတွေပါလေဆက်ဆက်ပြီးတော့မျက်ရည်တွေပဲတော့ကျတယ်လေအဲ့တော့ကျဲ့သူနေလင်းကွာငိုကျင်တာမှမဟုတ်တာမငိုလို့မရဘူးကျဲ့သူနေလင်းနေလို့ရှိရင်ကျဲ့သူအနံ့ထွက်လာတော့မျက်လုံးနဲ့ဝင်သွားရင်မဆက်ပြီးတော့မျက်ရည်တွေကျတယ်ပြိုင်တည်းသူ့လိုလိုဖြစ်လာတယ်လို့ပဲတဲ့အခုကအနေဆောက်ကိုကျွမ်းနေတဲ့ခါမှာပုပ်ကိုစရာကြီးလည်းဘာမှငါမပါဘူးမှတ်တာတွေမှတမမပါဘူးတတ်တော်ဆိုရလည်းမှတ်တဲ့တမမပါဘူးငါဆိုရလည်းမပါဘူးသူများဆိုရလည်းမပါဘူးယောက်ျားဆိုရဲမိန်းမဆိုရဲအမီးပြညတ်တွေလည်းမပါဘူးဆိုတော့တဲ့ငါတို့ကဆိုရှိနေတာမှမဟုတ်ရှိနေတာအိဆာသဘောတွေပဲရှိပရမတ်တွေပဲရှိနေအဲ့ဒါကြောင့်အဲ့လိုမြင်လာတဲ့အခါကျတက္ကရာဒိဋ္ဌိကလည်းနည်းနည်းသွားတယ်ဟုတ်ကျွန်တော်တို့ကဘုဒ္ဓရှင်တွေကလေမြင်လိုက်ပြီဆိုလို့ရှိရင်ငါမြင်တယ်ဆိုတာလေငါကိုယဉ်ရှေ့တန်းတယ်ငါမြင်လိုက်တာငါကြားတယ်ငါစားတယ်ငါနမ်းတယ်ငါထိတယ်ဆိုတော့ငါတွေကပါနေတော့အဲ့ဒါတက္ကရာဒိဋ္ဌိကလည်းအထထူထဲလာတောတာပန်ရခြင်းရင်တောတာပန်ဖြစ်ခြင်းအဲ့တက္ကရာဒိဋ္ဌိကလည်းပါသွားမှတော်တာပါဒီမဲ့ကြမှာလေအရင်တော့လည်းကျွန်တော်ပြောခဲ့တော့အဲ့တော့တက္ကရာဒိဋ္ဌိကလည်းပဲတဲ့အနိစ္စကိုလုံနေရင်းနဲ့အလိုလိုတက္ကရာဒိဋ္ဌိကသဘောပေါက်လာတယ်။ကျက်သွန်ဒီကိုလှင်းနေအနံ့ကမထွက်ပါနဲ့လို့မရဘူးကျက်သွန်ဒီနန့်ထွက်လာမြေရကြတော့မယ်ဆိုတော့အနိစ္စကိုလည်းမြင်အောင်လုံနေရင်းနဲ့တက္ကရာဒိဋ္ဌိကလည်းတဖြည်းဖြည်းတဖြည်းဖြည်းပါလာတယ်ဒါကိုပြောနေတာကျွန်တော်ကစားပိုင်းအဲ့လိုတိကျသဘောပေါက်ဖတ်တော့ဩဟုတ်တာပဲနှုတ်ဆိုရင်ဟိုတောတာပန်ဖြစ်တယ်ဆိုတာကဗာလဲတက္ကအဋ္ဌိတွေပေးရမယ်ဝိသိကိစ္စတွေပေးရမယ်သီလပတ္တပရမတ္တတွေပေးရမယ်ဆိုတော့တမင်တက်တက်ပေးရမှာလားလို့ကျွန်တော်ကယူဆတယ်အစတော့ပါလေကျွန်တော်တို့ကဩတက္ကတွေဆိုတော့တက္ကတွေကိုကအနေဆာကိုကလေ့လာပြီးရင်တက္ကအဋ္ဌိငါဘယ်လိုပေးရမလဲချင်းနေတာမဟုတ်ဘူးတခါတည်းပါသွားတာတတိလေးထားကြည့်ဖို့ပဲလေအဲအဲ့ဒါကြောင့်အနေဆာနုပတ်တိကိုရှုနေခြင်းနဲ့ကိုတက္ကရာဒိဋ္ဌိကတဖြည်းဖြည်းပါလာတယ်တဲ့သူကဒါလေးကိုပြောပြတယ်
အဲ့လိုပါလာတယ်ဆိုတာကိုပဲတက္ကတိမပါဘူးအိဋ္ဌာဝလည်းသိလာတယ်တက္ကတိတို့ဆိုအဲ့ဒါပညာပါလာတယ်ခေါ်တယ်အဲ့ဒါအာတံဘောဟာတံပဇင်းလို့ခေါ်တယ်ဒါရီကကအစမသိဘူးအဲ့တော့တခုလှုပ်လိုက်တာနဲ့ဘေးကနေပြီးတော့ပန့်ပိုးပြီးတော့ပါလာတဲ့ဟာတွေကအလိုလိုရလာတာအိဋ္ဌာနုပတိတို့လွတ်တဲ့တက္ကတိကပါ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 သွားတယ်အဲ့တက္ကတိမပါဘူးငါယောက်ျားသူတို့ဘာမှမပါဘူးဆိုတာကိုသိလိုက်တာပဲအဲ့ဒါဟိုဝိဇ္ဇာဖြစ်လာတယ်အတံမောဟဆိုမောဟလည်းပါလာတယ်အဲ့ဒါလိုပါလာလို့လုံရင်းလုံရင်းတော့မှတောတာပံပြုတ်သွားတာလေကျွန်တော်ကတပ်သက်စီကြင့်စရာမလိုဘူးဆိုတော့ပြောပြတယ်ဒီမှာကြည့်စာရေးတဲ့ကံဩဒီလိုပြောတာကိုစားတော့ကိုကမသိဘူးတောတာပံဖြစ်ချင်းရင်တက္ကရာဒိဋ္ဌုနဲ့တတ်တက်ကိုကလိုက်ရှာပြီးကြင့်ရမယ်အာဝိသိကိစ္စအဲ့လိုကိုကထင်ခဲ့တာပဲဟုတ်တယ်ဒီမှာအနိစ္စလူပတိလေးကြည့်လိုက်ကြင့်လိုက်တာနဲ့တက္ကရာဒိဋ္ဌိလိုဟိုဟာကြီးကတခါတည်းပါပါသွားတယ်တဲ့သူကအဲ့ဒါပြောတာအဲ့ဒါအနိစ္စလူပတိအာနာပါနာကိုအဲကျွန်တော်အမိပြု၍အနိစ္စလူပတိနီးနဲ့တရားအဝိပဿနာရှုတာဒါတခုပြီးသွားပြီငါးခုကြံသေးတယ်ငါးခုကြံနောက်တစ်ခုကဘာလဲဆိုတော့အာနာပါနာဖြင့်နဲ့ဝါယောဓာဤလက္ခဏာရသပိစုပဋ္ဌာန်ဥပဋ္ဌာန်ကိုလည်းကျွန်တော်ကဝိပဿနာရှုလို့ရတယ်အခုကျွန်တော်ကစာရီသင်နေတော့ပြင်းတော့ပြင်းစရာကောင်းတယ်အခုတည်းကနားလည်အောင်လုပ်ထားရင်ဝိပဿနာခန်းကျရင်လက္ခဏာရသပိစုပဋ္ဌာန်ဥပဋ္ဌာန်ကိုကကြောင်းကြောင်းပြေးသွားတယ်ဒါလေးကိုတော့ကိုသိရဒါဖြင့်ယင်းတဲ့လက္ခဏာဆိုတော့ဘာလဲဆိုတော့ယင်းသိရပါတော့ကျွန်တော်က definition တွေကိုယင်းသိအောင်လုပ်အောင်ပါဘို့လက္ခဏာဆိုတာတဲ့ယုတ်တင်နံတွေရဲ့အထယ်ကိုလို့ခေါ်တိုက်တော့ပင်ကိုယင်းသဘောတဲ့အင်္ဂလိပ်စကားလေးထည့်ပြန် features ပေါ့ဓမ္မမိတ်ဆိုတော့ကျွန်တော်တို့မှာအခုဒီခန်းထဲမှာလူ15ယောက်လောက်ရှိရဲဆိုရင်တယောက်ချင်းတယောက်ချင်းမှာသူ့လက္ခဏာလေးရှိမတူကြဘူးဒါကြောင့်ကျွန်တော်ပြောဟိုလူကတော့တိတ်ဆိတ်တူတယ်နမလီသွားမဆနဲ့မလီအမှန်စိတ်တူတာကိုတယောက်ကလေအေးလိုက်တာမှအမလီကိုညီဆိုရေခဲတော့မှပူသေးတာကိုကြီးကိုသွားခိုင်းလိုက်အေးသူ့စိတ်ကလေးကညင်ညင်လေးနေတာအဲတယောက်တယောက်လက္ခဏာလေးတွေရှိတယ်မတူဘူးနော်အဲဟိုတယောက်ကတော့သွားမလုံနဲ့နော်အမလီမိခဲအဲ့လိုရှိတယ်အဲ့တော့လူတိုင်းလူတိုင်းမှာလက္ခဏာလေးတွေရှိတယ်ဆိုတော့ရုပ်အင်းနံတွေမှာလည်းလက္ခဏာတွေရှိတယ်ကျွန်တော်သိထားရမယ်နော်အဲ့တော့ကျွန်တော်တို့မှာတယောက်နဲ့တယောက်ရုပ်ကလည်းမတူဘူးအတန်လည်းမတူဟန်ဩစရာနော်အဲ့တော့ဒီလက်ဝဲလေးတွေလည်းမတူဘူးဗျာကဘာမှာ8 billion လူတွေရှိတယ်အဲ့ဒီ8 billion ရဲ့လက္ခဏာတောင်မတူဘူးတဲ့ဟာအမတန်စမ်းကြဲတယ်အဲ့တော့အတန်နေရာလည်းတောင်တော့မတူကြဘူးအဲ့လိုပဲတဲ့ရုပ်တင်နံနေမှာလည်းသူတို့ individual လက္ခဏာလေးတွေရှိတယ်အဲ့ဒါကိုဘာခေါ်လဲလက္ခဏာလို့ပဲခေါ်တယ်အဲ့ဒါရုပ်တင်နံနေမှာအထယ်ကိုလို့ခေါ်တယ်သူတို့ရဲ့ပင်ကိုယင်းသူတို့ရဲ့ normal features တွေပေါ့ဒါသူရဲ့ကိုယ်ပိုင် features အဲ့ဒါလက္ခဏာတွေရှိတယ်တဲ့နော်ရတ္တဆိုတာတနည်းအားဖြင့် function ပေါ့အဲ့ဒီရုပ်တင်နံနေရောလဲတစ်ခုချင်းမှာသူရဲ့လှုပ်ဆောင်နိုင်တဲ့အစွမ်းတက်တီ ability or အင်္ဂလိပ်လိုပြောရင် function ပေါ့မှတ်လို့လွယ်အောင်ပေါ့ features နော် function ရှိတယ်နော်ဒါလေးတွေကျွန်တော်ရုပ်တင်နံတွေကိုဟိုခွဲခြားပြီးတော့မလေ့လာခင် definition လေးတို့ကျွန်တော်ပြောတာရတ္တဆိုတာကအတိတ်ပဲအမျိုးမျိုးရှိတယ်ရတ္တဆိုအရာတာကိုလည်းပြောတာရှိတယ်ဒါပေမဲ့လို့သူကအခုနလို function ဆိုတာလည်းပြောရတယ်ဒီနေရာမှာတော့ function နေနေယူတယ်နောက်တစ်ခုကဘာလဲပိစုပဋ္ဌာန်ပိစုပဋ္ဌာန်မဟုတ်ဘူးနော်ပိစုပဋ္ဌာန်ဆိုပါဆောက်ကနှစ်ခုဖြစ်သွားမယ်ဟိုကပါဆောက်ကတစ်ခုပဲဆိုပိစုပဋ္ဌာန်အဲ့ဒီပိစုပဋ္ဌာန်ဆိုဘာလဲဆိုတော့အဲ့ဒီယုတ်ဉဏ်တွေကိုကြည့်လိုက်တဲ့အခါမှာသူတို့ကဖော်ပြနေတယ်သူတို့ဖော်ပြနေတာကိုကြည့်တဲ့ယောဂီအနေနဲ့သူ့ဘက်ကနေယောဂီဘက်ကကြည့်မယ်ဆိုဘလို့ impression ရှိလဲဆိုတော့မြင်တာကိုပြောတာဒါကြောင့်မလို့ကျွန်တော်တို့ကပိစုပဋ္ဌာန်ကိုအင်္ဂလိပ်စကားလုံးနဲ့ပြောမယ်ဆိုလို့ရှိရင် impression ဆိုတာဒီယုတ်တေနံတွေကိုလေ့လာတဲ့ဝါဝိပဿနာရှုတဲ့ပုဂ္ဂိုလ်ရဲ့အနေဘက်ကကြည့်မယ်ဆိုရင်ဒီယုတ်တေနံတွေကကိုယ့်ဘောမှာဘလို့ impression ဖြစ်စေတယ်ဆိုတော့ပြောတယ်ဟုတ်ပြီနော်အဲဒါကဘာလဲဆိုတော့ impression တဲ့ပိစုပဋ္ဌာန်ပဒဋ္ဌာန်ဆိုတာကအကြောင်းတရားဒီယုတ်တေနံတွေဟာဘာကြောင့်ဒီလိုယုတ်ဖြစ်လာလဲဘာကြောင့်နံဖြစ်လာသူတို့ရဲ့အကြောင်းတရားသူတို့ရဲ့နီးစွာသောအကြောင်းတရားအဲ့ဒါဟာလေးကိုကိုကတည်တည်ချာနားလည်အောင်ယုတ်ဉာဏ်တွေကိုအဲ့လိုကျွန်တော်လေ့လာလိုက်မယ်ဆိုရင်ဒါလည်းဝိပဿနာရှုတယ်လို့ခေါ်တယ်တဲ့နောက်တနည်းအဲ့တော့ကျွန်တော်တို့ကအာနာပါနမှာဒီဝါယောယုတ်တွေရှိတယ်အဲ့ဒါတွေကိုကျွန်တော်ကအဲဒီလက္ခဏာရတ္တပိစုပဒံပဒဋ္ဌံနဲ့လေ့လာလေ့လာတော့ဒီလက္ခဏာရတ္တပိစုပဒံပဒဋ္ဌံဆိုတာကတခါတရံကျရင်ကိုကဒီဝဟာရကိုတိတ်ပြီးတော့ကိုနဲ့ကမရင်ညှိတော့အတိတ်ပဲကတိတ်ပြီးတော့သဘောမပေါက်ချင်တော့လောကီဥပမာလေးနဲ့ကျွန်တော်လေ့လာတယ်။လျှက်စီးလက်တာကိုကြည့်လိုက်။
တက်စီလက်ပြီးဆိုရင်တခါမိုးတွေရွာကနေပြီးခါမှောင်မဲပြီးတော့နေတဲ့အချိန်ကရင်လက်စီလက်လိုက်တယ်လက်စီလက်လိုက်တယ်ဆိုလို့ရှိရင်လက်စီရဲ့လက္ခဏာပါလေလက်စီလက်ပြီးဆိုရင်အယောင်ထွက်သွားတော့ဝင်းကနေဖြစ်သွားတယ်ကိုယ်စိတ်ထဲမှာကိုယ်အာယုံကျတယ်ဘာမှမလဲကျွန်တော်နေခဲ့ဘူးတာမိုးချုံပြီးမိုးတွင်ကြောင်းလို့ရှိရင်လက်စီလက်ပြီးဂျုံဂျုံဆိုတာတိုင်းကြီးလက်ကြလိုက်တယ်ပြီးလို့ရှိရင်ခါရတဲ့အဲမှောင်နေတဲ့တိမ်တဲ့ကြီးကလင့်သွားတယ်အဲ့လင်းသွားတဲ့သဘောဟာလျှက်စီးရဲ့လက္ခဏာလင်းစေတတ်တဲ့သဘောရှိတယ်ဟုတ်ပြီလျှက်စီးရဲ့လက္ခဏာသိပြီဆိုကောင်းကင်မှာတဲ့ဝင်းလက်သွားတဲ့အယောင်တွေ့မယ်တဲ့ဒါကလျှက်စီးရဲ့အရတ္တသူ့ရဲ့ function သူက function ကဘာလဲဆိုတော့အမှောင်နေတဲ့အမှောင်တုကိုအလင်းအောင်ပေးပြီးတော့အမှောင်တုကိုဖြုတ်ခွင်းလိုက်တယ်လျှက်စီးရဲ့သဘောက तू ကအယောင်သူ့မှာလက္ခဏာကအယောင်လင်းစေတယ်လင်းပြီးတော့ तू ကဘာလဲ तू ကလင်းစေတိုင်တဲ့ကြောင့် तू ရဲ့ function ကအမှောင်တုကိုချုပ်ခွင်းပလိုက်တယ်ဒါ तू ရဲ့ဥစ္စာဒါဖြစ်ရင်ပြစ္စုပ္ပန်ကျွန်တော်ကြည့်နေတဲ့လူကဘယ်လိုမြင်တယ်လဲဟောကြည့်နော်မတူဘူးနော်အဲ့ပြစ္စုပ္ပန်ဆိုတော့ကျွန်တော်ကကြည့်လိုက်တဲ့ခါကျတော့မိုးချုပ်ပြစ်လိုက်ဆိုကောင်းကင်မှာဘာဖြစ်အတွန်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 တဲ့ဟာအဲမိကြောင်လေးတွေ့လိုက်တယ်ရသွားတယ်အဲ့ဒါ impressionပိစုပဌံအဲ့ပိစုပဌံကြတော့အခုနဒီလက္ခဏာ၄ခုမှာ၃ခုကယုတ်ဒိဏ္ဏိဘက်ကနေကိုယ်ကကြည့်ပြီးတော့ပြောနေတာဒီပိစုပဌံကြတော့အခြားယုတ်ဒိဏ္ဏိနဲ့မဆိုင်တဲ့ဘက်ကနေကြည့်လိုက်တဲ့အခါကျလျှက်စီးလက်တာကိုကျွန်တော်ကဘယ်လိုမြင်လဲကောင်းကင်မှာတွန်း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 နဲ့ပြီးတော့မှပြန်ဆိုတော့မြင်နေတဲ့အစာအုပ်ထိတ်ဆိုတဲ့အမိုးဆိုးပစ်ချရင်ဆိုတော့အဲ့ဒီအတိုင်းကြီးဟာအဲ့ဒီအစာအုပ်ရဲ့ထိတ်ကိုရောက်သွားတာပေါ့ဒါကျွန်တော်ရဲ့အမြင် impression အဲ့ဒါကိုပိစုပဌံလို့ခေါ်တယ်ဟုတ်ပြီနော်တခါပတထံတဲ့ဒီမိုးချိုးကဘာဖြစ်လို့ဒီလိုမိုးချိုးပြစ်လာလဲဟောအဲ့ဒါတော့သိမ့်ပံပညာနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီကောင်းကင်မှာတဲ့တိမ်တိုက်ဒီမှာအဖိုးရီအမရီလက္ခဏာရှိတယ်အဲ့ဒီအဖိုးရီအမရီနဲ့သွားပြီးတော့ဒီကနေ့သွားတိုက်လိုက်တဲ့ခါမှာအတန်နေထွက်လာပြီးတော့မိုးချိုးပြစ်တယ်လို့ဖြစ်သွားတယ်ဒါကြောင့်မိုးချိုးအပြစ်ခံရစီးလက်ပြီးတော့အမှန် electrocute ဖြစ်ပြီးတော့သေတာလေဆိုတော့ तू က voltage ချတိတ်များရမလားအဲ့တော့ तू ကလျှက်စီးလက်တဲ့ပတထိုင်အကြောင်းကအဖို့တက်နဲ့အမထက်နဲ့တိုက်ဆိုင်ပြီးတော့လျှက်စီးဖြစ်လာတယ်ဒါလေးကိုကျွန်တော်ကြည့်ပြီးတော့လက္ခဏာရတပိစုပတံပတတံဆိုတာဒါပါလားဆိုတော့လျှက်စီးလက်ချင်းရဲ့ဥပမာလေးနဲ့ကျွန်တော်လေ့လာမယ်တဲ့အဲ့တော့ကျွန်တော်က तू ပြောထားတယ်စာထဲမှာတော့အဲ့ဒီတော့တဲ့လက္ခဏာရတပိစုပတံပတတံဆိုတော့တစ်ချိန်ထဲမှာကိုအကုန်အတူတူဖြစ်တယ်လို့ထင်ရတယ်ကျွန်တော်ဘက်ကကြည့်ဟုတ်တယ်လေဒါပေမဲ့လို့ကတေချာတစ်ခုချင်းခွဲစားခြင်းတစ်ခုပြီးတစ်ခုမှဖြစ်တာလေဘယ်တော့မှအယောင်လေးထွက်လာလိုက်ဟုတ်တယ်မလားနောက်ပြီးတဲ့အခါကျတော့အတန်ကြားမယ်နောက်တော့မှအတန်တန်တန်နဲ့နေမြင်မယ်နောက်ပြီးတော့အပြစ်ခံရတဲ့ပစ္စည်းကဖြည့်ဆည်းသွားမယ်လူဆိုလဲတည်သွားမယ်အမှန်အတော့ကျွန်တော်တို့စိတ်ထဲမှာကြည့်တော့တစ်ချိန်တည်းဖြစ်ပေမဲ့လို့တဲ့အဲ့ဒီလေးခုထဲမှာမိမိရဲ့တန်တန်မှာပေါ့ဒါကကျွန်တော်ကဝိပဿနာလောကုတ္တရာအကြောင်းပြောနေတော့ကိုကနေပြီးတော့ယုတ်ဒိဏ္ဏီရဲ့လက္ခဏာရတ္တပိစုပ္ပန်ဗဒ္ဒထံကိုတွေးလိုက်တဲ့အခါမှာအဲဒီလေးခုလက္ခဏာတွေကတစ်ခုဟာတဲ့ပို၍ထင်ရှားတတ်တဲ့သဘောရှိတော့တဲ့လက္ခဏာ၄ခုစလုံးကိုလိုက်ပြီးတော့ရှုစရာမလိုပါဘူးတဲ့ပြောနေတာတစ်ခုပဲထင်ရှားတဲ့ဟာကိုဟလာပိစုပ္ပန်အနေနဲ့ထင်ရှားရင်အဲ့ဒါကိုကိုကြည့်လိုက်ရတ္တအနေနဲ့ထင်ရှားရင်အဲ့ဒါလေးကိုမှတ်လိုက်တောင်ပြောတာအဲ့တော့၄ခုအနက်မှာတစ်ခုခုသာထင်ရှားတဲ့အတွက်ကြောင့်မလို့အဲ့ဒီထင်ရှားရာကိုပဲမိမိညံပါတဲ့အဲ့လိုမှတ်လိုက်ပါတဲ့အဲ့တော့မှအခုလက္ခဏာရတ္တပိစုပ္ပန်ရဲ့ definition ကို logic ဥပမာနဲ့ပေးပြတဲ့အခါကျတော့အခုတော့မှအခုအတ္တသာပတ္တသာဆိုရဝါယောကာယယုတ်ရဲ့လက္ခဏာရတ္တပိစုပ္ပန်ကိုလေ့လာတော့မယ်အဲ့တော့ကျွန်တော်ဝါယောယုတ်ပေါ့အဲ့တော့ကျွန်တော်ရှုရဆရာတာဝါယောလေအဲ့ဒီဝါယောယုတ်ရဲ့လက္ခဏာတဲ့အဲ့ဒီခါကျတော့ပါဠိတွေမှာကျွန်တော်ပါလာပြီလေအဲ့တော့နှာခေါင်းအတွင်းသားမှာတွန်းကန်တိုက်ခိုက်သွားတယ်လေးလေးရှုလိုက်တယ်ဆိုလို့ရှိရင်လေးလေးကဒီနှာခေါင်းထဲကိုဝင်သွားတယ်လေအဲ့တော့တွန်းကန်နဲ့ထိတယ်သိလိုက်တယ်ဆိုတာလေးကပါတယ်ဖောတာဖာရဲ့လက္ခဏာတိုက်ခိုက်သွားတာပေါ့ဖောတာဖာဆိုထိခိုက်သွားတယ် contact ဖြစ်သွားတယ်ဆိုတော့အဲ့ဒီအလေးကနှာခေါင်းအတွင်းသားလေးမှာလေးလေးဝင်သွားတော့သိလိုက်ပြီဆိုရင်ပါဠိလိုပြောတော့ weightanpana လက္ခဏာလို့ခေါ်တယ် weightanpana ဆိုထောက်ပံ့ထားတာအဲ့ဒါတွေကကျွန်တော်ကပါဠိတွေကမမှန်နိုင်ကိစ္စမရှိဘာပြောလဲဆိုတော့ဒါရေးပြထားတယ်ဆိုတာဘုရားဟောတွေပါဆိုတာကျွန်တော်ကဒါသိစေချင်လို့ဆိုတာရေးပြထားတယ်ဒါတွေမှမှတ်မိတော့ကျွန်တော်တရားမှတ်လို့ရရတာပေါ့ရေးချေတိဝါမှုပဲကြီးကြီးဒါလေးတိဝါတတိလေးမြဲနေဒါအဲ့တော့ရတယ်ဒါပေမဲ့တော့ကိုကစာသင်တော့ထဲထဲဝင်သင်ရတော့အဲ့ဒါလေးကိုတော့ဝိထံဗနာလက္ခဏာလို့ခေါ်တယ်တဲ့ရောအဲ့ဒီမှာကျွန်တော်သတိထားပါတဲ့ဝိထံဗနာဆိုတော့ကျွန်တော်၄တောင်၄တွေနဲ့ကျွန်တော်ပြထားတယ်လေအဲ့ဒီမှာဘာလဲဆိုတော့ဝိထံဗနာနဲ့စင်တူရိုးမှ
ကျွန်တော်ဟိုဟာရှိတယ်ပါဠိစကားလေးရှိတယ်ဓမ္မမိတ်ဆိုတော့ကျွန်တော်ရင်းနှီးပြီးသားဝိကံပနာဆိုတာလေးကရှိတယ်အဲတော့ဆိုတော့ကျွန်တော်ကနည်းနည်းကြာသွားတော့မိကောင်းမိမယ်ဝိကံပနာဆိုတာထောက်ပံ့တယ်ဝိကံပနာဆိုတာလေကျွန်တော်မှတ်မိလားကျွန်တော်တရင်ကဗဟံဝိကံပနာဗဟံသမုတ်စေတဗဟံကိလေသာကိုပယ်တဲ့အခါမှာပယ်ပုံပယ်နည်းကသုံးမျိုးရှိတရားတွေအားထုတ်တဲ့အခါမှာစိတ်ကလေးကငြိမ့်နေရင်နိဗ္ဗာန်တရားတွေကခဏငြိမ့်မနေဘူးလားတတင်ကအချိန်လေးမှာဆိုတော့တတင်ကပဟံတတင်ကပဟံဆိုပဟာနာဆိုပယ်ထားတာအဲ့တော့တရားတွေအထုတ်နေပြီကိလေသာစိတ်တွေဘာမှမဝင်ဘူးငြိမ်နေတယ်ဆိုရင်တတင်ကပဟံနဲ့ကိလေသာတွေကိုဖိထားတယ်ခွာထားတယ်တတင်ကပဟံဝိကံပနာကျတော့ကြာတယ်ဒါလို့ပထမဆံရပြီးတော့သေွားတဲ့အခါမြမဘုံသွားဖြစ်နေမြမဖြစ်နေသမျှကာလပတ်လုံးနိဗ္ဗာန်တရားတွေမလာဘူးဟောကဘာနဲ့ချီပြီးခွာထားတယ်အဲ့ဒါဝိကံပနာပဲဒါပေမဲ့အချိန်ကုန်ရင်သူကပြန်ပြီးတော့ပုထုဇဉ်ဆိုရင်ပြန်ဖြစ်အောင်မှာသမုတ်စေတားကြတော့မက်ဒီဟိုရင်းနဲ့တခါတည်းပယ်ချလိုက်တော့အပီးအပိုင်ဆိုတာပယ်ခြင်းကသုံးမျိုးရှိတယ်ကိလေသာတို့ပယ်တာတတင်္ဂဗဟံနဲ့ပယ်တာရှိတယ်ဝိကံပဏနဲ့ရှိတယ်တတိထဝိကံပဏနဲ့ဝိထံပဏနဲ့ဒါလေးကိုကြွေးကျင်လို့ဝိကံပဏဆိုတော့ကမှတ်ထားခဝေးပါတော့ခွာထားတယ်နိဗ္ဗာန်တရားတွေကိုခွာထားတဲ့နေမှာကြာကြာခွာထားတာကိုဝိကံပဏလို့ခေါ်၍ဝိထဗနာကြတော့ထားစင်သူပါတော့ထောက်ပံ့ထားတယ်အဲ့လိုမှားတယ်ဘာကူကပါဠိမှာမတတ်တာအဲ့လိုကြံဖန်ပြီးတော့မှားရတာပေါ့အဲ့တော့ဝိထဗနာဆိုတာဟောထောက်ပံ့ထားတယ်တွန့်ကန်ထားတယ်ဝိခံဗနာဆိုတော့ခါခွေးပါတော့ပိဋိတာကိုခွာထားတယ်လိုလေးတွေမှတ်တော့ပရိစ္ဆေတာဆိုတော့ဒါမဲ့ဒီညာနေဒါကိုသူကပြောတာပါအဲ့တော့ဝါယောယုတ်ရဲ့လက္ခဏာအဲ့လိုရှိတယ်တဲ့ဒီကဝါယောယုတ်ရဲ့ရတ္တရယ်ဆိုတော့ဝါယောယုတ်ရဲ့ရတ္တဆိုတာ function ဝါယောဆိုတာဘာကိုလုပ်ပေးတာလဲဆိုတော့တဲ့တွေ့ရင်တွေ့ရင်နဲ့လှုပ်ရှားနေတာကိုသိအောင်လုပ်ပေးတယ်တဲ့အဲ့ဒါကိုဘာခေါ်လဲပါဠိလိုသမုဒိရဏရတ္တာတဲ့သမုဒိရဏဆိုတွန့်ပေးတယ်၍ရှားပေးစေဒီလိုအဓိပ္ပာယ်လေးရှိတယ်တဲ့အဲ့ဒါဝါယောရဲ့ရတ္တာဝါယောယုတ်ရဲ့ပိစုပဋ္ဌာန် ਨੇ ပိစုပဋ္ဌာန်ဆိုတာဝါယောယုတ်ကထပ်မှန်ပြီးတော့ခုနကတော့တွန့်ပုတ်နေတာကိုကသိနေတယ်ဘာတော့သိနေတယ်ဆိုတာခုနကကျွန်တော်ပြောခဲ့တာပိစုပဋ္ဌာန်ဆိုတာဝိပဿနာရှုတဲ့ပုဂ္ဂိုလ်ရဲ့အမြင်လက္ခဏာ၄ခုမှာပြစ္ဆုပဋ္ဌံသည်ဝိပဿနာရှုတဲ့ပုဂ္ဂိုလ်ဘက်ကအမြင်ကိုပြောတာ။ကျန်တဲ့၃ခုသည်ယုတ်ဉာဏ်နေဘက်ကသူ့အကြောင်းသူပြောနေတာ။အဲပြစ္ဆုပဋ္ဌံဆိုတော့ကျွန်တော်တို့ကဒီတွန်းပို့နေတာတွေဘာတွေကိုသိနေတယ်ဆိုတာကဝိပဿနာရှုတဲ့ပုဂ္ဂိုလ်ရဲ့အမြင်ဘက်ကနေပြောနေတာ။ဒါလေးသတိထားမယ်။အဲဒါကြောင့်ပြစ္ဆုပဋ္ဌံဆိုတာဝါယောတကတွန်းပို့နေခြင်းကိုသိနေခြင်းသည်တဲ့။အဲ့ဒါကိုပိစုပဋ္ဌာန်လို့ခေါ်တယ်တဲ့အဲ့ဒါဗိနိဟာရပိစုပဋ္ဌာန်နဲ့ရှေ့စုဆောင်တယ်လို့ပြောတော့ဒီပါဠိတော်တွေကတော့တကယ်တမ်းကျတော့အဲ့ဒါတွေမှတ်နေရင်တော့ကိုကဟိုအုံနောက်ကလည်းအဲ့လောက်တော့မရတော့ဒါကိစ္စဖြစ်ကိုသဘောပေါက်ဖို့ပဲအရေးကြီးတယ်။ဝါယောယုတ်ရဲ့ဗဒ္ဒထံနဲ့ဝါယောယုတ်ကဘာဖြစ်လို့လို့ဖြစ်တာ။ဘာဖြစ်လို့အတက်ဒီငါရှုနေရတာလဲ။ဟောစဉ်းစားကြည့်လေ။ခန္ဓာကိုယ်ကြီးကလည်းရှိနေတယ်။နှာခေါင်းကလည်းရှိနေတယ်။အတက်ကလည်းရှင်းခြင်းနဲ့စိတ်ကလေးကလေအဲ့ဒီဟာ၃ခုရှိလို့ကန္တာကိုရှိတယ်နှာခေါင်းလည်းရှိတယ်သူကပြောဟာနှာခေါင်းကတော့ရှိမှာပေါ့အမလေးလူတိုင်းနှာခေါင်းမရှိဘူးတော့ဟိုတော်တော့ TV မှာကျွန်တော်အရင်ဇနီးကသူကြည့်နေတယ်ဗာလဲဟိုဥစားအဲဒီ body ဗာလဲ program တကူရှိတယ်မွေးလာတဲ့ကွာတချို့ချို့ရင်းလာတာအဲ့ဒီကလေးလေးကနှာခေါင်းကပိတ်ပြီးတော့ပေါ့လာတာမွေးလာတာပါးစပ်နဲ့ရှုနေရတာအဲ့ဒါကကြာကျော်ဟုတ်ပါလားကိုကစာနေနဲ့ပတ်တော့ကိုကအစမလေးနှာခေါင်းရရှိမှာပေါ့သူကပြောတယ်ခန္ဓာကိုယ်လည်းရှိရမယ်တဲ့ကရစကာယဆိုရင်နှာခေါင်းယုတ်ကလည်းရှိရမယ်တဲ့အသက်ရှင်ခြင်းနဲ့အသက်ရှူခြင်းနဲ့စိတ်ကလေးကလည်းရှိနေလို့အဲ့ဒီ၃ခုကြောင့်တို့တွေကအသက်ရှူနေတာလေဆိုကျွန်တော်ကတော့ဖတ်တော့ဥမလီနှာခေါင်းယုတ်ကမျက်ရှိတယ်များထည့်ပြီးတော့ပြောနေရတယ်ကိုကနှာခေါင်းကရှိတယ်တင်တာနှာခေါင်းမရှိဘဲနဲ့မွေးလံလူလည်းရှိတယ်ဆိုတော့အဲ့ဒီပရိုဂရမ်လေးကြည့်လိုက်တော့မှဒဘောပေါက်သွားတယ်ဩအဲ့တော့မှဆရာကျင်တွေကသူ့နှာခေါင်းအတူအပေါက်ကိုဖောက်ပေးရတယ်သူကအဲ့လိုလုပ်ပေးရတယ်ပေါ့အဲ့လိုလည်းရှိတယ်လေဟုတ်တယ်အဲ့တော့မှသူပြောတာဟုတ်တာဟုတ်အဲ့တော့ခန္ဓာကိုယ်ကြီးကလည်းရှိတယ်နှာခေါင်းအပေါက်ကလည်းကောင်းကောင်းဖြစ်နေတယ်တော့အသက်ရှင်ခြင်းနဲ့အသက်ရှူခြင်းနဲ့စိတ်ကလေးလည်းရှိနေတယ်အဲ့ဒါကြောင့်ကျွန်တော်အသက်ရှူတယ်ဒါပဲဒါတမှုသူ့ရဲ့ဗဒ္ဒထံဆိုတာအကြောင်းတရားတဲ့အဲ့သူ့ရဲ့အကြောင်းတရားပေါ့လေအဲ့တော့အဲ့ဒီလိုရှုမယ်ဆိုလို့ရှိရင်လည်းပဲတဲ့ကျွန်တော်ကဝိပဿနာရှုတယ်လို့ခေါ်ပါတယ်ဒါပေမဲ့သူကပြောထားတယ်ခွဲခြမ်းစိတ်ဖြန်နေတော့တရားရှုနေတဲ့အခါကျတော့မှအာဩအင်္ဂေပြောတာအဲ့ဒါလက္ခဏာဆိုတာဒါကိုဩရတ္တဆိုတာဒါပါလားအဲ့လိုသွားမလို့နေတရားအာထုတ်နေရင်ကိုတိထားတဲ့စာတွေကို forget it တရားမထိုင်ခင်နားလိုက်အောင်လုပ်တရားထိုင်နေတဲ့ခါမှာအဲ့ဒါလေးလွတ်လိုက်ပေါ့ဘာဖြစ်လို့ဆိုတော့စိတ်ကတတိဆိုတာကလေသူကစောင့်နေတာကို
ဒီကောင်ဘယ်တော့တတိလွတ်လဲဆိုအဲ့ဒါနည်းနည်းလေးကအာယုံလေးဆိုင်ပြီးတော့ဒီနေရာလေးမှာလေဝင်သွားတယ်လေထိတာဆိုသူအာယုံဆိုင်နေကောကိုယ့်စိတ်ကဒီမှာခိုင်မြဲတော့တတိရလည်းစောင့်နေတာအဲ့ဒါကိုကနေပြီးတော့အဲ့ဒီမှာဩလက္ခဏာရတ္တဆိုဒါပါလားဆိုတော့အာယုံကဒီကနေပြီးတော့အဲ့ဒီလည်းပြောင်းသွားရောအဲ့ဒီမှာ gap ဖြစ်သွားတော့တတိရလွတ်ထွက်သွားပြီးတော့စိတ်ကြည်ပြန်ဒါပဲနော်အဲ့တော့တရားတွေအားထုတ်နေဟာလက္ခဏာဒါကတော့ဓာတ်တာဖြစ်မယ်ပိစုပတ္တံဆိုတာအော်ဒါကိုဒါကိုအဲဆိုသွားမလုပ်ပါနဲ့တဲ့ပြောနေတာကလေအဲ့တော့တရားအားထုတ်နေတဲ့ခါမှာတဲ့အဲ့ဒီလက္ခဏာ၄ခုတည်းကတစ်ခုခုပို့တဲ့တိယုံမြတတိလေးကိုကတ်ထားပေးပါတဲ့ပြောနေတာဟုတ်တယ်တဘာဝသိကြကိုယ့်ဟိုတရားထုတ်တဲ့ခါမှာအဲ့လိုစိတ်ကလေးကတစ်ခုကိုတွားတွေးလိုက်ပြီဆိုရင်တတိနေလို့တော့အဲ့ဒါစိတ်ကြည်ပြန်တော့သိပြန်တဲ့ဘောအရာပဲတခြားပါမဟုတ်ဘူးအဲ့ဒါကြောင့်ဒီချိန်မှာတဲ့တခုပဲထင်ရှားပါတယ်တဲ့အဲ့တော့အဲ့လိုမှတ်နေနေလဲကိုယ့်ကိုဘာသတိထားမိလဲဆိုတော့ဩငါဒီလက္ခဏာရတ္တပြည့်စုံပြန်တော့ဗဒ္ဒတံဆိုတဲ့ဟာကိုငါသတိထားမိနေတယ်တခုခုကထင်ရှားတော့အဲ့ဒါလေးကိုသတိထားမိနေတဲ့အခါမှာငါသူတပါယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါမပါဘူးဆိုတာလဲတိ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 လာတော့တဲ့တက်ကရာဒိဋ္ဌိလဲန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 ဲလာတကယ်တည်းရှိလေနဲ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 လာမှလည်းသိပြီဆိုတာဒါမောဟကိုပါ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 သွားတော့အတန်မောဟတန်ပစင်လေတပြိုင်တည်းထဲမှာဖြစ်လာပါလေတက်တက်ချင်းစရာမလိုဘူးတဲ့။ဒါဆိုတော့ဘုရားပြောတဲ့တရားကြီးကကိုကသဘောရမှာပေါ့လို့သဘောပေါက်ရင်လွယ်လွယ်လေးလေးသဘောမပေါက်ဖရအစားကုနဲ့ကျွန်တော်ပြောလို့ဟာတက်ကရာဒိဋ္ဌိကျင့်ရမယ်ဆောက်တယ်ဘ누구များရေးထားတယ်ပြောလိုက်ရှာနေတာတက်ကရာဒိဋ္ဌိဆိုတော့ဘ누구အားမှာတက်တက်အာဒါကြီးကိုဒီလိုလိုရှုနေတက်ကရာဒိဋ္ဌိပေါအောင်ဒီလိုရှုရတယ်လို့ရေးတဲ့ဟာမရှိပါဘူးကိုလှုပ်သွားရင်တခါတည်းပါသွားတော့ကိုကကိုမသိလို့သာတော့နော်ကျွန်တော်ဥပမာ login ဝင်ပြကျက်တော်နီးထင်းနေလို့ရှင်အနကထွက်လာမှာပဲကျက်တော်နီးကမျက်လုံးကိုမျက်စီမျက်ရည်ကိုရိုစီတတ်တဲ့တတ်တိရှိတယ်လေအဲ့တော့ဖလီတာဖလီနေမျက်ရည်မကြမှာအောင်စိတ်မပူနဲ့မျက်ရည်ကြမှာပဲအဲ့တော့ကျက်တော်နီးပုံကတော့မူတီတာပေါ့အဲ့တော့တဲ့အဲ့လိုလုပ်နေမယ်ဆိုရင်အတန်မောဟတန်ပစင်ဝိပဿနာဉာဏ်လည်းရလာတယ်တက္ကရာတိတိယလည်းဖြည့်ပါလာပါတယ်တဲ့အဲ့တော့ကျွန်တော်တို့ကအခုနှစ်ခုရှိပါပြီနော်အဲ့တော့နောက်တစ်ခုကဝိပဿနာရှိရတယ်နဲဦးတော့အာနာပါနာနဲ့တင်ပဲဝိပဿနာရှိရ6နည်းဆိုတာစကောလည်းမသိဟောအခုကြတော့လေဟောဟုတ်ပါလားအဲ့တော့အာနာပါနာမှာကျွန်တော်ဓာတ်ရှိတယ်ဝါယောဓာတ်လေအဲ့ဒီဝါယောဓာတ်မှာဝါယောဓာတ်ကို analyze လုပ်ရမယ်ဆိုရင်လည်းအဝိနေဘောကယုတ်ရှိပါဆိုအသာထားတော့တဲ့ဓာတ်ကြီး၄ပါးရှိတယ်တဲ့ပထဝီတေဇောအာဘောဝါယောအဲ့ဒါလေးကိုလည်းလေ့လာခြင်းအဖြစ်လည်းပဲတဲ့ဝိပဿနာရှိပါတခါတခါကြိုင်ငါဘယ်နည်းနဲ့ရှုမလဲဘာမှစဉ်းစားမနေနဲ့အရေးကြီးတာကတတိလေးမြင်နေရောနော်ဩဒါခဏလေးပါအနိစ္စအနုပါဒနာလေးနဲ့ပြင်တခုကိုရှုလိုက်ပြီအဲ6ခုကပုတ်ပါသွားတယ်အဲဒါတော့ဘာနည်းရောမြတ်စွာဘုရားငါနဲ့6ချောင်းလေးတန်ငါလေးလိုက်တော့ငါတော့မချောင်တော့ဘူးစိတ်ထဲမှာတင်မဟုတ်ဘူးတဲ့နည်းတနည်းကိုပဲရအောင်အဲဒီမနည်းဖြစ်ပါတဲ့အဲ့တော့ကျွန်တော်ကအာနာပါနာမှာရှိနေတဲ့ဝါယောယုတ်ရဲ့ဓာတ်ကြီး၄ပါးကိုကျွန်တော်ဒီနည်းနဲ့ဝိပဿနာရှုလို့လည်းရတယ်ဆိုတာကိုပြောပြထားတော့အဲ့ဒီမှာသူကဘာပြောထားလဲဆိုရင်လက္ခဏာ၄ပါးကအာနာပါနာရှုနေတဲ့ခါမှာဒီဝါယောယုတ်ရဲ့ဟုတ်ဘူးကိုယ်ကာယကြီးကလည်းဒါကျွန်တော်တို့ကပထဝီယုတ်ပဲလေထိုင်နေတဲ့ခါမှာကြမ်းပြင်းနဲ့တင်ပါနဲ့ထိနေတယ်ထိနေတာကိုလည်းကိုယ်ကသိတယ်ဟောတခါကျထိုင်နေနဲ့တင်ပါပူနေတယ်ကျိန်နေတယ်နာနေတယ်ဒါလည်းပဲကျွန်တော်ပထဝီဓာတ်ရဲ့လက္ခဏာပဲတဲ့ထို့အတူပဲနာသီးဝမှာလေးလေးကဝင်သွားတယ်ထိတယ်ထွက်လာတယ်ထိတယ်သိတယ်အဲ့ဒါလေးကပထဝီဓာတ်ပဲတဲ့အဲ့ဒါကိုကက်ကလကက်ကလထန်လက္ခဏာလို့ခေါ်တယ်တဲ့ပထဝီဓာတ်ရဲ့ကျမ်းတဲ့သဘောချောမွေတဲ့သဘောလူညံ့တဲ့သဘောအဲ့ဒါကတဲ့ပထဝီဓာတ်ရဲ့ကက်ကလထန်လက္ခဏာခေါ်ပါတယ်တဲ့တခါဒီရှူလိုက်တဲ့လေထဲမှာလည်းတေဇောဓာတ်ရှိတယ်ဟုတ်တာပေါ့တခါတလေကြရင်လေဓမ္မမစ္စတို့တရားရှူလိုက်လို့ရှိရင်လေဒီနေမှာပူကနေဖြစ်သွားတယ်အေကနေဖြစ်သွားတယ်အုံနှတ်တတ်တာတဲ့အဲ့ဒါကကျွန်တော်တို့ပုံနှတ်တာလက္ခဏာရှိတယ်အပူအေးပေါ့ပါတယ်ပေါ့ဒီလေထဲမှာတခါဝါယောဓာတ်ကိုဘယ်လိုဝိပဿနာရှူလဲဆိုတော့တဲ့ဝါယောဒီလေထဲမှာပဲဝါယောဓာတ်ဆက်ရှိသေးတယ်လေကလည်းပဲဝါယောပဲအဲ့ဒီဝါယောမှာသူရဲ့ဝါယောဓာတ်ဆိုရှိသေးတော့ဘာဝါယောဓာတ်ဆိုတွန်းကန်ပေးတာလှုပ်ရှားပေးတာလေအဲ့တော့ဝါယောဓာတ်နဲ့ရှိတဲ့အခါမှာတခါလေကျရင်ကိုကြီးကတောက်မနေဘူးလားမလေးကျော်ကြီးကတောက်တာတခါလေဟိုထိုင်နေတာဟိုကျောကုန်းလေးကိုဥဆုံးကာယံဆိုတော့ကကျောလေးကိုမတ်မတ်ထားမှာတခါကျခွေးချသွားကြာလာတော့ခွေးချသွားတော့ခါကြီးကခောက်လာ
ခါနာခါတော့နာလာတော့မှအမလီငါခါကြီးကအဲ့ဒါမှခါကိုကြီးကတောင့်တင်းတော့ခါအကျိုးတွေဆိုတော့ပြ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 အတန်နေပါလေမြည်လို့လေအဲ့ဒါဒီကလည်းပဲတဲ့ကိုကာရရဲ့တောင့်တင်းခြင်းဆိုတော့ဝါရောဓာတ်ဒီပဲတဲ့တခါလေးကြလို့ရှိရင်တရားတွေထိုင်နေတဲ့လေဓမ္မမရှိလို့ဖြစ်ဘူးလားဖြစ်ကျွန်တော်တို့ဖြစ်တဲ့ခါကျရှေ့ကိုငိုက်လာတယ်ပေါ့တော့ဘဝင်းရကြကနေပြီဟောတယ်ရှေ့ကိုငိုက်လာတယ်တဲ့တခါကျဟိုမှာကြမ်းပြနေတော့တိကနေပြီနောက်တော့ပြန်မှတ်အဲ့တခါကျဟိုဘက်ရိမ့်လိုက်တယ်အဲ့ဒီဟာရီဟာတဲ့ဝါယောဓာတ်ကအကြောင်းကိုလေ့လာတာပါတဲ့အဲ့ဒါလည်းဝါယောဓာတ်ကဝိပဿနာလို့ခေါ်ပါတယ်တဲ့နော်အဲ့တော့ကျွန်တော်တို့ဒါလေးကိုဒီပြီးတောင်လုပ်လိုက်အာနာပါနရှုနေလို့ရှိရင်အာဘောဓာတ်လည်းရှိတယ်အာဘောဓာတ်ဆိုအရေပေါ့အစားရှင်းရတယ်ဟာအာဘောဓာတ်မှာလေမှာဘယ်လိုအရေရှိမှာဟောအဲ့ဒါကိုပြောတာမဟုတ်ဘူးအာနာပါနရှုနေတဲ့အခါကျတော့မှအာခေါင်းတွေက၆လာတယ်တတွေးတွေကထွက်လာတပုတ်ကွနဲ့မြူချတယ်လေဖြစ်ဘူးလားမသိဘူးတပုတ်ကွနဲ့မြေတွေမြူချတခါကျန်တလေးကလည်းအဲ့တော့မှထွက်ချင်တာချောင်းကလည်းအဲ့ဒီတော့မှစိုးချင်တာအဲငင်းငင်းနေပါစိုးတော့မှပဲဟိုဟိုကဘယ်လိုလုပ်ဖြစ်တာမသိဘူးချွေးတွေကလည်းပြိုက်ကြတယ်ဘာမှပြီးဆိုရင်တော့လေပြောနေတယ်အာပူတာဝိုးချွေးတွေကြလာတယ်တခါကျရှူချက်ရှူချက်အတင်းလို့တော့နတ်ချီးတွေလည်းထွက်လာတယ်အဲ့ဒါကြီးကဘာလဲဆိုတော့အာဘောဓာတ်ဒီဩအဲ့မှာကိုယ်လည်းသဘောပေါက်တယ်အစကတော့ကိုကအေးဆေးရှုနေတာဘယ်လဲလို့ပြီးတော့ဒီလေထဲမှာအာဘောဓာတ်ကပါမလဲကိုကလည်းသဘောမပေါက်ဘူးနောက်တော့မှသူကပြောထားတယ်ချွေးတွေထွက်လာတယ်မျက်ရည်တွေထွက်လာတယ်နှာရည်တွေထွက်လာတယ်ဒတွေးတွေချွဲတွေတလိုက်တယ်အဲ့ဒါတွေကအာဘောဓာတ်တွေပဲပေါ့တဲ့အဲ့တော့အာနာပါနရှုနေတဲ့ဒီအာဘောဓာတ်တွေလည်းရှိပါလားဆိုတာလေးကိုသတိထားပါတဲ့အဲ့အဲ့လိုရှုနေရင်လည်းပဲခုနလိုပေါ့ငါယောက်ျားသူတစ်ပါးမပါဘူးတဲ့အဲ့တော့ဒါလေးတွေကိုတိလာတာကဝိပဿနာဉာဏ်တွေတိုးတက်လာခြင်းပါပဲတဲ့ဒီနေ့လေးမှာခဏလေးဖြတ်ထားကြတာပေါ့နော်